Hello, chơi hả? Ừ, chào bạn. Ok, nó đủ. Rú có gì có lẽ mà nó. Em ra chơi giáo bị lá. Hello, em ra chơi giáo bị lá. Ok. Lát thằng ta không ai mì con khác bạn giáo bị lá. Hello, đây nó. Con khác thằng giáo bị lá. Các bạn biết gì à? Con khác bạn của nam mì mì lấy là con khác bạn con khác thằng giáo này bí. Hello, con các bạn trai lá. Ok. Khi mi mùi chỗ ấy, giao bị lá. Khi mi mùi chỗ. Yeah. Ok ba. Khi mi dù yó, xì lá. Mà xì nó. Nếu mà có lúc khuyên này là làm gì vậy? Ok. Nhà sư thay yó, xì lá. Shivers. Nhà sư thay xì nó. Nai thao ra, xì lá. Nine Tara machine no Nine Tara thoi la Sean Lewati chi la Richie chi la ya chi de no Swan Ada so chi la Swan Ada so machine no Su Lam me chi de no Yuya Koku chi la chi ba ya Bởi nó xui lắm rồi nhưng mà đôi ở tam hội ở tây liệu bộ hiện các đồ mà để cái bộ bị gọi thì nó biến lại bỏ lấy áo luôn lấy từ thiên không biểu giả gì đấy sao mới quên mà là áo quên mà chỉ rồi đấy sao mới chỉ đấy cái này này là sao mới à à mà là hobby à sẽ ăn gì ngon em lấy từ thiên không vậy đi đâu mà có mà đấy và ví dụ này sau mới sửa là trước xe mà mượn dù gì ai yêu rồi đấy hòa đấy nhưng mà đúng không online cái này pia mà mượn là có pia mà nó có pia mà hơi hơi nhưng mà đúng không pia đang sửa rồi giang hơi hơi có pia mà có pia mà sửa đấy thì comment đấy xin pia là pia vậy chứ pia nó test tốt test tốt tôi lấy từ vị trí là đã UK mà là sao comment đã UK mà đấy Oh. Dạ là test tốt tôi nghĩ là gì? À, cho nó sao mà bây giờ thì theory ra ngã gì? Phải đi cái ra ngã gì? À, lúc phiên này này, đó. Sao mà theory lý giải được? Lúc ấy là sao? Lúc ấy là phiên này. Là khoa giáo là program và nó bộ bản. Nên lấy program xuống đó, phải đi cái biểu này, cho nó program ra. Mà ngã gì bộ bài bản này, mà mua mấy chắc sẽ bộ bài bản này. Đi con nào mà thưa cái gì? Bạn nào bộ này? Bạn nào bộ mà biểu biểu gì? Bạn nào biểu thì mà biểu thì mà biểu, cho nó biểu mà biểu. Đúng rồi đó. Đúng rồi đó. Đa đi đi. Ở bộ tập hành cả, cho nó mà đi mà ở bộ tập hành cả ngã xe bù, ở tập hành cả ngã xe bù. Này bạn khỏe ra là. Đa đi gì cái mày đi. Sẽ là stress mà là. Bây là đi à, sức khỏe là, đa sức khỏe là, sức khỏe mau đi. Sức khỏe mau, sức khỏe mau bò đi. Sức khỏe mau bây giờ đi. Đi bò xuống à, không phải không ai ai bông chân đi xuôi hay mà anh bảo ai thì à đi lục hay mà đi tôi gần đi ạ mi quá sao mà mi à ai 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 tôi biết biểu này tôi biết nó nghe gì à phần lời đi biểu hòa chứ à à là chả bà lục cái này là sao ta chỉ được tự nhiên gì à là quay cái nào là bây bây còn đấy quay cái nào thì còn biểu là à hơi để ai bà lục hẹn
အော်ဒါအကြကျွန်တော်တို့ကရေးခိုင်းတာလေအာဆရာအာအဘိုင်းလေဆရာခတ်တယ်ကြာဘိုင်းဘာမသိဘာသူပြောလဲခတ်တယ်လို့ဘဲပါလေအဲ့ဒီမှာဟုတ်ပြီဟုတ်ပြီဒီခုတစ်ချိန်ဒီဟာလေးကျွန်တော်ဖြည့်ဆန်းကြည့်မယ်နော်ဒါမီဂိုဟောင်းဆိုတော့ဟုတ်ပြီဒီမှာ तू ကပြောထားတယ်ဒီအောက်မှာပြောထားတာတဲ့ software user 2မျိုးရှိပါတယ်တဲ့အဲ့တော့အဲ့ software user 2မျိုးကဘာတွေလဲပေါ့နော် तू က application နဲ့ system ပေါ့နော်ဆိုလိုချင်တာက application software ဆိုတာ2မျိုးရှိမယ် system software ဆိုတာ2မျိုးရှိတယ်2မျိုးရှိတယ်တဲ့အဲ့တော့ကျွန်တော်တို့ကဒီမှာ trick လုပ်ပေးရမယ်ပေါ့အမှန်ချိပေးရမယ်ပေါ့နော်ဒီမှာကျွန်တော်တို့ဘယ် software ကဘယ် software user တွေမှာပါတယ်လဲဆိုတာလေအဲ့တော့ software user 2မျိုးရှိတယ်ဆိုတာရောသိလားမသိဘူးလေမသိဘူးလားမှားလို့ Okay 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 ဟုတ်ပြီကျွန်တော်မသိဘူးဆိုကွန်ပျူတာမှာကွန်ပျူတာမှာဘာနဲ့ဘာနဲ့ရှိလဲခုနကပြောတယ်လေကောင်းခက်ပိုင်းတော့ဘွဲနဲ့ဟာဝဲလားဟုတ်ပြီကွန်ပျူတာတလုံးမှာကျွန်တော်တို့ဘာနဲ့ဘာနဲ့ရှိလဲဆိုတော့အဲ့ဒါကွန်ပျူတာကြီးတလုံးပေါ့အဲ့တော့ကွန်ပျူတာကြီးတလုံးမှာဘာနဲ့ဘာနဲ့ရှိလဲဆိုတော့ software နဲ့ hardware နဲ့ရှိတယ် software နဲ့ hardware ဟုတ်ပြီနော်အဲ့တော့ဒီမှာကျွန်တော်တို့နောက်ထပ်ဟာဝဲနဲ့နော်ဟာဝဲနဲ့ဆော်ဝဲနဲ့ရှိတယ်အဲ့တော့ဟာဝဲဆိုတာဘာတွေလဲမသိဘူးလားအာကင်လို့ကင်လို့ရတဲ့ဟာတွေကဘာမသိဘူးထိပ်လို့ရတာဟုတ်တယ်ထိပ်တယ်ကတူရတဲ့ဆက်သေးပါ laptop ရဲ့အဲ့လိုရှိရဲ့ desktop ပေါ်မှာရှိရဲ့ဟာတွေပေါ့အဲ့နော်ဟုတ်ပြီဟုတ်ပြီဟာတော်ကြမဲ့အရင်များပြီးဥနောက်ချောင်းဝါဘာဖြစ်ပါဘူးညီလေးအေးဆေးပေါ့ဘာတွေကြောက်နေရလဲမမှတ်ပါနဲ့ဒီတိုင်းပဲကျွန်တော်တို့ဆရာဆရာဆံဘူးကတရားဘူးလားဟုတ်တယ်လေတရားဘူးလေဟုတ်ပြီကျွန်တော်တို့ဆရာတို့ရော50ဘူးပဲမိရဟုတ်လားတရားဘူးမိတယ်လေကျွန်တော်တို့က50ဘူးနဲ့နဲ့မြောက်မှာမဟုတ်လားအင်းအဲ့လိုဖြစ်မှာပေါ့အဲ့တော့ဟုတ်ပြီကျွန်တော်တို့မှာ hardware နဲ့ software နဲ့နှစ်မျိုးရှိတယ် hardware ဆိုတာကဘာလဲ hardware ဆိုတာကကျွန်တော်တို့ထိတွေ့ကင်တယ်လို့ရတဲ့အရာတွေအကုန်လုံးဟာဝဲလို့ခေါ်တယ်ကျွန်တော်တို့လက်ထောင်မှာခင်ထားတဲ့ mouse တို့ keyboard တို့ကျွန်တော်မရှိရှိမှရှိနေတဲ့ screen monitor ကြီးကိုယ်တိုင်ကဟာဝဲတွေပဲဟုတ်ပြီနော်အဲ့တော့ software ဆိုတာကဘာလဲဆိုတော့ကျွန်တော်တို့ဒီ computer ထဲမှာအဲ့ဒီဟာဝဲတွေကိုနော်ဘာလုပ်ပါဘာလုပ်ပါဆိုပြီးတော့ instruction တွေပေးပြီးခိုင်းစေပြတဲ့အရာကိုကျွန်တော်တို့ software လို့ခေါ်တယ်နော်ကျွန်တော်တို့မှာဒီဟာဝဲစီပိုင်းအနေနဲ့ camera ကြီးတစ်ခုရှိပြီမဲ့နော်သူ့ကိုခိုင်းစေမဲ့ဒီ software instruction တွေမရှိဘူးဆိုရင်ဒီ camera ကြီးကကျွန်တော်တို့ computer ထဲမှာအလုပ်လုပ်မှာမဟုတ်ဘူးနော်အဲ့တော့ဒါ software ရဲ့သဘောတဘာဝလေးပေါ့နော်အဲ့တော့ software ကိုမှတစ်ခါပြန်ပြီးတော့ user ခွင့်မရှိဘူး user နှစ်မျိုးထပ်ပြီးတော့တွေ့ရတယ်နော်အဲ့ဒါကဘာလဲဆိုတော့ခုနကတွေ့ရတဲ့ system နော်ကျွန်တော် application software နဲ့ no application software နဲ့ဒါပါတာနောက်ဆုံးရတင်ချာနဲ့တူတူလားမသိဘူးပြီးခဲ့တဲ့တစ်ခေါက်တော့တော့ဒီတစ်ခေါက်တော့ဘယ်လိုလာမလဲမသိဘူးကျွန်တော်လည်းနော် application ဆက်ပါ application software နဲ့နောက်တစ်ခုကဘာလဲဆိုတော့ကျွန်တော်တို့က system software ဆိုပြီးရှိတယ် instruction နော်ရမယ်နော်အဲ့ဒီရလားရပါတယ်ရတယ်နော်အဲဟောဗောဒီနှစ်ခုရှိတယ်ဗောအဲ့ဒါလေးကအဲ့ဒါ software မှာရှိရပါတော့နော် software ကို user ခွဲလိုက်တာဗျာကျွန်တော်တို့ software ကို software ဆို software လို့ကျွန်တော်တို့ကလူတွေကသိရမလား software software လို့ပဲကျွန်တော်တို့မြည်ဆောက်ဘူးအဲ့ software မှာမှဘာရှိဘယ်နှမျိုးရှိတယ်အဲ့လိုမျိုးပါလားကျွန်တော်တို့လူတွေကလူတွေကလည်းခွဲခြားတတ်တယ်လေတအားကြီးအဲလူမလူဖြူလူမဲသိရမလားအဲ့လိုမျိုးတွေလေအရက်ပူတာအရက်ရှိတာဘသူကချောတာလှတာအဲ့လိုမျိုးခွဲတဲ့သဘောလိုမျိုးသူက software ကသူက user ခွဲလိုက်တော့အုပ်စုနှစ်မျိုးခွဲလိုက်တယ်သူက application software နဲ့ system software ဆိုပြီးတော့ရတယ်နော်အဲ့တော့အဲ့ဒီ system software ကိုမှတကွာတခါအငြိမနေဘူးသူကအငြိမထားဘူးထပ်ပြီးတော့အုပ်စုထက်ခွဲတယ်သူကနော် system software မှာမရှိလဲဆိုကျွန်တော်တို့ကနော်ဒီ operating တဲ့ operating system software တဲ့အမှတ်တခုကနော်ဒါတခုနော်နောက်တခုကဘာလဲဆိုတော့ကျွန်တော်တို့ကနော်ဒီ utility ပေါ့utility software တဲ့ system software မှာနှစ်ခုရှိရဟုတ်တယ် system software မှာနှစ်ခုမဟုတ်သုံးမျိုးပေါ့သုံးမျိုးပြန်ခွဲတာပေါ့နော်အဲ utility software ပြီးတော့နောက်တစ်မျိုးကကြတော့ဗာလဲဆိုတော့ကျွန်တော်တို့ကဒီမှာနော် device driver software တဲ့
ဟုတ်ပြီเนาะရလားအဲ့ဒီရလားဟုတ်ဟုတ်ဟုတ်เนาะအဲ့ဒီသဘောပေါက်မှာဒီနေအဲ့ဒီကတော့ရမှတ်လိုက်တယ်ဆရာအဲ့ဒီမှတ်နေသေးဆိုโอเคပြီရပါတယ်ဆရာဆရာဒီ device driver ပါအဲ့ဒါကျတော့ system software တော့ဘယ်လိုဘယ်လိုဘယ်လို device driver software ကကျတော့ဘယ်လိုဖြစ်လဲအဲ့ဒီရဲ့မှာဒီရဲ့မှာပါပေါ့ဆရာမြတ်ထုတ်ပြန်ပေါ့အင်းပေါ့အင်းပေါ့ assistant software ထဲမှာပါတယ်လေဒီမှာ3မျိုးပြန်ခွဲတယ်ဒီ system software ကတူပါ3မျိုးပြန်ခွဲတာပေါ့နော်အဲနည်းနည်းလှတဲ့သူရဲ့နည်းနည်းချောတဲ့သူရဲ့နည်းနည်းအယူဆတဲ့သူရဲ့ပေါ့ဟုတ်တယ်ဟုတ်ပြီလားအဲ့လိုမျိုးခွဲတာပေါ့ဟုတ်ပြီဟုတ်ပြီအဲ့တော့ operating system software ဆိုတာဘာလဲပေါ့နော်အဲ့တော့ operating system software ကဘာလဲဆိုတော့ကျွန်တော်တို့ဒီအခုသုံးနေတဲ့ window computer ကြီးကိုနေက operating system software နော်ကျွန်တော်တို့သုံးနေတဲ့ဟာကဘာလဲဆိုတော့ window 7ကိုသုံး window 10ကိုသုံးနေတယ်အဲ့အတွက်ကြောင့်မို့ကျွန်တော်တို့ရဲ့ဘယ်ဘက်တော့လေးမှာနော် icon တခု start ဆို icon တခုမှာမြင်ရလာဒီမှာ၄တောက်အသွင်လေး၄တောင်းစီတာလေနော်ပထမပထမပေါ့ပုံစံလေးအော်အဲ့ဒါကိုကျွန်တော် window လို့ခေါ်တယ်နော်ကျွန်တော်မြန်မာနိုင်ငံမှာကြာပါပုံစံပန်းသီးပုံလေးဖြစ်မှတင်တယ်ကျွန်တော်လည်းမသိကြတော့မသိဘူးမဖုံးပါလေ keyboard ပုံမှာပေါ်တာပါ comment လို့ comment လို့ပေါ်တယ် comment လောက်မသိဘူး cmd လောက်မသိအဲ့လိုမျိုးဟုတ်လား command command လို့ပေါ်တယ်သူကကျွန်တော်တို့ keyboard ပုံမှာလေ window computer တွေဖြစ်တဲ့အတွက်ကြောင့်ကျွန်တော် keyboard ပုံမှာ function key နဲ့เนาะ order key နဲ့နောက်ဆုံးဒီ space bar ရှိတဲ့အတန်းမှာလေအဲ့ဒီအလဲအဲ့မှာကျွန်တော်ဘာပုံပေါ်လဲဆိုတော့ window တစ်စိတ်လေးတက်ထားတယ်เนาะ macbook ဆိုတော့အဲ့နေရာမှာ window တစ်စိတ်မဟုတ်ဘူး command ဆိုတာမသိအဲ့လိုမျိုးရေးထားတယ်ဟုတ်ပြီเนาะအဲ့တော့ operating system software ဆိုတာတကယ်တမ်းတော့ကျွန်တော်တို့ဒီမြန်မာလိုဘာသာပြန်ရမယ်ဆိုရင် set လဲပတ်မှုစနစ်လို့ပြောလို့ရတယ်နောက်ကျွန်တော်တို့ computer ပေါ့เนาะ computer လို့ပြောလိုက်ပြီဆိုတာနဲ့ကျွန်တော် hardware စီပိုင်းပထမဆုံးကြည့်မယ်เนาะ hardware စီပိုင်းရှိကြတယ် hardware စိတ်ပိုင်းနေဖြစ်တဲ့ဒီကျွန်တော်တို့ keyboard တို့ mouse တို့เนาะ monitor တို့အထက်မှာရှိတဲ့ RAM တို့ CPU တို့ဆက်လိုက်ပြီအဲ့လိုအစိတ်ပိုင်းနေနဲ့ဖွဲ့စည်းထားတယ်အဲ့တော့အဲ့လိုအစိတ်ပိုင်းကြီးကိုမောင်းနေမှုပေါ့เนาะအဲ့လိုအစိတ်ပိုင်းကြီးတွေအလွတ်လွတ်ဖို့တဲ့ကျွန်တော်တို့ကဘာပေးရလဲဆိုတော့အခြေခံကြဆုံးအရာပါလဲဆိုတော့ operating system အခြေခံကြတယ်เนาะအဲ့တော့ကျွန်တော်တို့ကဒီ operating system ပေါ့เนาะဒါ hardware အဲ့ဒီ hardware ပုံမှာကျွန်တော်ဘာတက်လဲလဲဆိုတော့ operating system software တစ်ခုကိုသူကတင်လိုက်တယ်အဲ့ operating system တစ်ခုပုံမှာကျွန်တော်ဗာထက်တင်နေဆိုခုနကတုံးတဲ့ဒီကျွန်တော်တို့ဓာတ်ပုံပြင်းတဲ့ software တို့တချင်းနားထောင်တဲ့ software တို့เนาะအဲနောက်ပြီးကြောက်ရင်ကျွန်တော်တို့ကဒီဆိုင်ဆိုင်လို့တဲ့ software တို့အဲ antivirus software တို့တစ်ခါအဲ့ပုံမှာပြန်ပြီးတော့တင်တာเนาะအဲ့တော့ဒီကတော့ operating system အခြေခံကြတယ်အဲ့တဲ့ကြောင့်မလို့ဟောသွားပြီတော်သေးတာပေါ့ညခေါ်လို့ရလို့အဲ့တဲ့ကြောင့်မလို့ဒီက operating system software ကအခြေခံကြတယ်ခြေကံကြဆုံး software ထဲမှာပါတာပေါ့เนาะအဲ့တော့အဲ့ operating system software ထဲမှာဆိုရင်ကျွန်တော်မြန်မာနိုင်ငံမှာသုံးရတာတော့ window ပေါ့เนาะအဲ့တော့နည်းနည်းလေးပတ်စံရှိတဲ့သူတွေဆိုရင်ဘာသုံးလဲဆိုတော့ကျွန်တော်တို့ MacBook ပေါ့เนาะ Apple device တွေဖြစ်တဲ့เนาะ MacBook တို့အဲ့တော့သူတို့ကမြန်မာနိုင်ငံမှာ Linux တွေသုံးတော့ Linux Linux ကကြတော့သုံးတယ်သုံးတယ်ဆိုတာသုံးတယ်သူနည်းတယ်ဒါပေမဲ့တော်တော်နည်းတယ်တော်တော်နည်းတယ်ဒါပေမဲ့ computer ပေါ်မှာတော့သုံးတယ်သူနည်းတာပေါ့ဖုံးပါဆိုရင်တော့ကျွန်တော် Linux ကိုသုံးတယ်လေဒီ Android system ဆိုတာတကယ်တမ်း Linux ပဲlinux မူကွက်တခုပဲဒီ android system ဆိုတာအဲ့တကြောင်ကျွန်တော် linux system တခု computer တခုပေါ်မှာတင်လိုက်မယ်ဆိုရင်ဒီကဖုံးပုံစံလိုမျိုးပဲကျွန်တော်တို့ဒီဟိုပါပေါ့ application တွေအထက်ဝင်ရတာလေဖုံးပုံစံလိုမျိုးပဲသူကသွားတာနော်အဓိကအုပ်စုကတော့၃မျိုးပေါ့နော်ကျွန်တော်တို့ window တို့အဲ linux တို့နောက်ပြီးကြရင်ကျွန်တော်တို့ဒီ mac pro နော်အဲ့ဒါကြီးရှိတယ်အဲ့တော့အဲ့ဒါ operating system software ပေါ့ဟုတ်ပြီအဲ့ operating system software ပေါ်မှာကျွန်တော်ခုနကပြောတဲ့ဒီ software လေးတွေတင်ပြီးတော့သုံးတယ်ပေါ့နော်အဲ့တော့ operating system software တစ်ခုတည်းနဲ့လုံလောက်ပြီးတာမဟုတ်ဘူးဒီ operating system ကဘာလဲဆိုတော့ကျွန်တော်တို့ရဲ့ hardware စီပိုင်းတွေကိုလက်ပတ်တဲ့ဇနစ်လေးတစ်ခုလောက်ပဲကျွန်တော်တို့တကယ်အသုံးချတဲ့ software တခြား software တွေကျွန်တော်သင်ရသည်နော်ဟုတ်ပြီနောက်တစ်ခုကဘာလဲဆိုတော့ကျွန်တော် utility software နော် system software အမျိုးအစားမှာပါတဲ့နောက်တဲ့ software အမျိုးအစားတစ်ခုကတော့ဘာလဲဆိုတော့ utility software ပေါ့အဲ့တော့ utility software ဆိုကျွန်တော်တို့ကဘာသာပြန်ရမယ်ဆိုရင်ဘာ software လို့ပြောလို့ရလဲဆိုတော့ကျွန်တော်တို့ကဒီကိုယ့်ရဲ့နော် computer ကိုပို့ပြီးတော့ကောင်းမအောင် performance ပို့ပြီးတော့ကောင်းအောင်လုပ်ပေးတဲ့ software လို့ပြောလို့ရတယ်အဲ့တော့ကျွန်တော်တို့မှာရှိနေတဲ့ဒီကွန်ပျူတာထဲမှာရှိနေတဲ့ဒီ Kinesa တို့เนาะဒီဟိုပေါ့နောက်ကျွန်တော် Antivirus software တို့ဆက်လိုက်ပြီအဲ့ဒါတွေအကုန်လုံးကဘာ server ထဲမှာပါလဲဆိုတော့ Utility software ထဲမှာပါတယ်เนาะ तू ကဘာသူ့ရဲ့ဒီကလွတ်ဆောင်ချက်ကဘာလုပ်ပေးတာလဲဆိုတော့ကျွန်တော်ရဲ့ computer ကို performance ပိုကောင်းအောင် तू ကစစ်ဆေးပေးတယ်လုပ်ပေးတယ်ပေါ့เนาะ तू ကပြန်ပြီးတော့ဖြည့်ဆည်းပေးတယ်အဲ့ဒါတွေလုပ်ပေးတယ် network performance ဆိုရင် network performance ပို့ပြီးတော့ကောင်းအောင် तू ကလုပ်ပေးတာမျိုးပါမျိုးပေါ့เนาะဒါမျိုးတွေအဲ့တော့Utility software တွေထဲမှာခုနကပြောတဲ့ antivirus software တွေအပြင်ဘာတွေပါသေးလဲဆိုတော့ကျွန်တော်တို့ဒီ file တွေကိုရှင်းလင်းတဲ့ software တွေပေါ့နော် Kinesa တို့အနောက်ပြန်ကျွန်တော်တို့ကဒီဟိုပါပေါ့နောက်တော့နောက်ဘာရှိအောင်မလဲဆိုတော့ကျွန်တော်တို့ဒီ antivirus မှာပဲ spyware software တို့ malware software တွေစသဖြင့်အဲ့လိုမျိုးတွေပါတယ်နော်အဲ့ထိရတယ်နော် operating system software မှာဟိုက window တို့ပါ Linux ပေါ့ window တို့ Linux တို့ Mac တို့ကျွန်တော်လက်ထက်မှာခိုင်းထားတဲ့ဖုန်းတွေမှာဆိုရင် Android တို့
เนาะ Android ပုံမှာမှာကျွန်တော်တို့တခြား software တွေတင်သုံးတာလေเนาะဒီ Play Store မှာသွားတောင်းပြီးတော့တုံးတာလေဟုတ်တယ်မလားဟုတ်เนาะအဲ့တော့အဲ့ဒီလက်ထဲမှာခြင်ရတဲ့ဖုန်းတစ်လုံးဒီဖုန်းတစ်လုံးကလည်းကျွန်တော်တို့ကကိုယ့်လက်ထဲမှာခြင်ရတဲ့ဖုန်းလေးပဲเนาะကွန်ပျူတာမျိုးစားထဲမှာပါတယ်เนาะဘာဖြစ်လို့လဲဆိုတော့ကွန်ပျူတာမှာပါမင်းတဲ့အစ်စပိုင်းလို့ပြီးအကုန်လုံးပါလို့သူမှာကြားရနော် keyboard တော့မပါဘူး keyboard keyboard တော့ပဲပါမယ်သူက on screen touch screen keyboard ဖြစ်သွားတာဟုတ်ကြားအဆို usability software မှာကြတော့ပါပါantivirus software တွေပါတာပေါ့ကျွန်တော်တို့ဒီ cc cleanser တို့အဲ့နောက်ပြီးကြရင်ကျွန်တော်တို့ဒီဟိုပေါ့ arrival တို့ smart တို့ဒါတွေပါတယ်လေ casper sky တို့ထပ်ပြီးအဲ့လိုမျိုး antivirus software တွေပေါ့ malware တို့ပါလို့ညာတို့ဒီ tarshin လို့ပြီးတဲ့ software တို့เนาะအဲ့လိုမျိုးဟာတွေပါတယ်ရတာတပတ်ပေါ့လားတဲ့အဲ့တော့ဒီဘက်ကတကူပါပြောရတာ device right เนาะဟုတ်ပြီအဲ့တော့ခဏလေးနော်အဲ့တော့ utility software ထဲမှာတောင်းမှာကျွန်တော်ထပ်ပြီးမျိုးစောက်ခွင့်မျိုးဆိုဘာရှိသေးလဲဆိုတော့ third party software ဆိုတာရှိသေးတယ်ကြားဘူးလား third party ကြားဘူးจับปูล่ะตับปาร์ตี้ซอฟต์แวร์ตัวบาบอกเลยต้องคู่เหมี่ยวซอฟต์แวร์ต้องคู่เหมี่ยวซอฟต์แวร์บ่เฮ็ดเลยต้องคู่เหมี่ยวซอฟต์แวร์ไปเลยบาผิดเลยสรเอาดิเราพวกอ่ะวินโดว์ก็ต้องนี่แหละเนาะด่าเราอีบ่ด่าเราบ่เราปုံเสร็จแล้วตีไม่กลางเนาะด่าเราบ่เราบาต้องนี่สรคอมพิวเตอร์นี่ต้องนี่ดิมาไอ้คอมพิวเตอร์ประมาณเราบาต้องนี่สรวินโดว์เราต้องนี่เลยเข้าพี่เนาะอะแล้ววินโดว์ยาโปรดักต์ดิพี่เลย Microsoft Word PowerPoint Easy เนาะเอ่อ Microsoft ကျွန်တော်တို့ Edge စပြီးအဲ့လိုမျိုး software တွေကျွန်တော်တို့သုံးတယ်။သုံးနေတဲ့တည်းနဲ့ကျွန်တော်တခြား company ဖြစ်တဲ့ Adobe ပေါ့เนาะ Adobe company တခုကနေပြီးတော့ Adobe Photoshop တို့ဘာလို့ကျွန်တော်တို့သွားသုံးနေတယ်။ဒါဆိုရင်เนาะငိုတော့ကရှိနေတဲ့နေရာမှာအာငိုတော့ကျွန်တော်တို့ကျွန်တော်နဲ့ Windows နဲ့နှစ်ယောက်ဝင်ရှိတယ်။အဲ့တော့ကျွန်တော်နဲ့ Windows နဲ့အဲ့နှစ်ယောက်ကြားထဲမှာဘယ်သူပါလာပြီလဲဆိုတော့ကျွန်တော် Adobe ဆိုတဲ့ company တခုကြီးပါလာပြီ။တတိယလူတစ်ယောက်ပါလာပြီ။အဲ့တော့အဲ့ဒါကိုအဲ့ software ကိုကျွန်တော်တို့ကကျွန်တော်နဲ့ window ကြားထဲမှာပါဝင်ပါလာတဲ့အတွက်ကြောင့်သူ့ကိုကျွန်တော်တို့က third party software လို့ခေါ်တယ်။တဘောပဲလား။အဲ့လိုပဲကျွန်တော်တို့ဒီ antivirus software မှာလည်းအဲ့လိုပဲ။နော်ကျွန်တော်က window operating system ကြီးကိုသုံးပြီးတော့ alert လုပ်နေတယ်။အဲ့ချိန်မှာကျွန်တော်တို့ကဒီ virus ရဲ့ anti-air ကိုကျွန်တော်တို့ကကြောက်လို့ဆိုပြီးတော့တခြား company ပေါ့နော် antivirus software company တခုခုက software တခုခုကိုကျွန်တော်တို့ကဝယ်ပြီးတော့သုံးလိုက်တယ်။အဲ့တော့သုံးလိုက်တယ်အဲ့ဒီ community ဒီ window Microsoft company ကမဟုတ်ဘူး။တခြား company ကဖြစ်နေတဲ့ကြောင့်ကျွန်တော်နဲ့ Microsoft ကြားထဲကိုဒီ company ကရောက်လာတယ်။အဲ့တကြောင့်မို့တဲ့အဲ့ software တွေကိုကျွန်တော်ဘာလို့ခေါ်လဲဆိုတော့ third party software လို့ခေါ်တယ်။ကြားမနော်။အဲ့တော့ auto power ပြီးသားမဟုတ်ဘူးလားဆရာ။အဲ့ဒါ laptop တဲ့။ဘယ်မှာလဲ။ antivirus software ပါလား။အဲအခုကျွန်တော်တို့ Microsoft ကထုတ်ပေးတဲ့ software တော့ auto power ပြီးသားလေ။ဒီ Microsoft က Windows Defender မဟုတ်ဘူးနဲ့ကျွန်တော်တခြားပေါ့ Casper တို့ Arrival တို့ဒါတွေသုံးမစင်ရော။ဒါတွေက auto မပါတော့ဘူးလေ။ဝယ်သုံးရတယ်မို့လား။ Zoom ဆိုတော့ opposite ဥပမာပါပဲ Zoom ဆိုတော့ auto power လာကျွန်တော်အခုတင်နေ Zoom လေ။ Windows တင်နေတာနဲ့ပါလား။ပါဘူးလေ။ဘာအဲ့တော့အဲ့ software ကိုကျွန်တော်တို့ကသွားပြီးတော့ internet ပေါ်မှာ download ဆွဲပြီးသုံးရတယ်ပြီးရင် premium package တွေဝယ်သုံးရတယ်အဲ့ဆိုရင်ကျွန်တော်တို့ကနောက်ထပ်တစ်ဖက်ပေါ်လာတယ်မဟုတ်လားကျွန်တော်နဲ့ Microsoft နဲ့ကြားထဲမှာဟုတ်ကဲ့နော်ဟုတ်ပြီနော်အဲ့ဒါပြောတာပါဒါ third party software ဆိုတာနောက်တစ်ခုကပါလဲဆိုတော့ကျွန်တော် device driver software တဲ့နော် device driver software ဆိုတာကဘာကိုပြောချင်တာလဲဆိုတော့ကျွန်တော်တို့ဒီ driver ပေါ့ driver ဆိုတာကဘယ်ကလာတာလဲဆိုတော့ကျွန်တော်ပြောပြမယ်ဆိုရင်ကျွန်တော်တို့ခုသုံးနေတဲ့ computer ပေါ့နော်ကျွန်တော် computer ကဘာသုံးလဲဆိုတော့ HP သုံးတယ်နော်ကျန်တဲ့သူတွေကဘာသုံးလဲ ASUS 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 တော့မဟုတ်ဘူး ASUS ဒီနေ့ကနေတူတူပဲ ASUS ပဲနော်နောက်ဘာသုံးလဲ Dell သုံးလားရှိလား ASA Dell နော် ASA Lenovo နော်ပြီးရင် Apple ပေါ့နော် Apple ပဲဆရာမကဘူးမဒါတွေအများကြီးပဲနော်အဲ့တော့ဒါတွေအကုန်လုံးကဘာတွေလဲဆိုတော့ဒါ company name တွေနော်ဒီ laptop ကိုဒီကွန်ပျူတာကိုကျွန်တော်ကင်နေတဲ့ကွန်ပျူတာကိုထုတ်လုပ်တဲ့ company တွေရဲ့နာမည်တွေတကယ်တော့အဲ့ဒီ company ကအကုန်လုံးပစ္စည်းဒီကျွန်တော် laptop ထဲမှာထည့်ထားတဲ့ပစ္စည်းတွေအကုန်လုံးအဲ့ဒီ company ကထုတ်လုပ်သလားဆိုတော့မဟုတ်ဘူးเนาะကွန်ပျူတာတက်ဆင်တဲ့အရာမှာသူတို့ကဒီသူတို့တစ်စိတ်ကပ်ပြီးတက်ဆင်တာကျွန်တော်ကွန်ပျူတာထဲမှာထည့်ထားတဲ့ hard drive တို့เนาะ hard drive တို့ CPU တို့เนาะဒီ RAM card တို့အဲ့ဒါတွေကလေတခြား company ကသူက order တင်လိုက်တယ် order မှာလိုက်တယ်မှာလိုက်ပြီးတော့သူတို့ရဲ့ company အတွင်းမှာဒီအပြင်ကအခွန်ကြီးနေเนาะကိုင်ကြီးမဲ့အရာကို तू ကထည့်ပြီးတော့ तू ကတက်ဆင်ပြီးတော့ကျွန်တော်တို့စီဈေးခွက်တယ်ပြန်ရောက်လာတာဒီနံပါတ်တွေနဲ့ तू ကပြန်ရောက်လာခိုးလိုက်တာလားဟမ်ခိုးလိုက်တာခိုးလိုက်တာတက်ဆင်ပြီးတော့ရောင်းချတာကဟိုအစိပိုင်းနဲ့ဒီအစိပိုင်းနဲ့ तू ကတက်ဆင်ပြီးတော့ तू ကရောင်းချတာခိုးတာတော့မဟုတ်ဘူး तू ကတားလဲခိုးရတယ်ဟုတ်ပြီလေအဲကျွန်တော်တို့ကတကယ်တမ်းကြောက်တော့လေဒီ CPU ဆိုရင် CPU ပေါ့နော်ဒီ US မှာ CPU CD conversion တို့ပါဘူးကြားဖို့မနေနဲ့ CPU ထုတ်လုပ်တဲ့စိတ်ရုံဆိုတက်တက်ရှိတယ်အဲ့ဒီစိတ်ရုံမှာ तू က order သွားတင်ရတယ်ဒီကွန်ပျူတာထုတ်လုပ်တဲ့ company တွေက
နော်ဒီ CPU 64ကျွန်တော်တို့အခု900အခုဆိုရင်အခု900ပေးပါအခု1000ဆိုအခု1000အခု3000ဆိုသိအဲ့ဒါကိုကျွန်တော်တို့ဒီအဲ့ကုန်အဲ့ထုတ်လုပ်တဲ့စက်ရုံကနေပြီးတော့တို့က CPU ကိုထုတ်လုပ်ပြီးတော့ပို့ပေးလိုက်တယ်ပေါ့အဲ့လိုပဲ RAM ဆိုရင် RAM ထုတ်လုပ်တဲ့စက်ရုံကနေပြီးတော့ကျွန်တော်တို့ကသွားပြီးတော့ဒီ order တင်ရတယ်နော်အဲ့တော့အဲ့ order တင်ရတဲ့အရာတွေကိုတို့ကပြန်ပြီးတော့အစိပ်ပိုင်းတွေပေါင်းဆက်လိုက်တယ်နော်အစိပ်ပိုင်းတွေပေါင်းဆက်တဲ့အခါမှာတို့ကဒီ company ဘက်ကဘယ်အပိုင်းကိုတောင်းဝန်ယူရလဲဆိုတော့အပြင်ဘက်ကဒီ physical design ဘက်ကိုတောင်းဝန်ယူရတယ်ဒီလား physical design ဘိုင်းဆို laptop တစ်ခုနဲ့တစ်ခုနဲ့ design တွေတူလားမတူဘူးဆရာမတူဘူးเนาะအဲ့လိုပဲ desktop တစ်ခုနဲ့တစ်ခုနဲ့ပြောအဲ့ physical design ဘိုင်းကကြတော့ company ဘက်ကနေ design ဆွဲတယ်ဒါပေမဲ့အထက်မှာထည့်တဲ့ဒီ circuit board တို့အဲ့ဒါကိုကြာသူက order သွားမှာ order တင်လိုက်တာ order တင်ပြီးသူကပြန်ဆက်တာเนาะဘောပဲเนาะအဲ့ဒါအဲ့ဒါတွေအကုန်လုံးကဘာလဲဆိုကျွန်တော် company နာမည်တွေအဲဒီမှာ quad chat ရတော့ maxboard company မဟုတ်ဘူးเนาะ maxboard ကကြတော့ကျွန်တော် apple company ပေါ့ဟုတ်ပြီเนาะဆရာ apple ကတော့သူကသူထုတ်တာပေါ့အဲ့လို apple ကကြအဲ့ apple ကကြအကုန်လုံးသူ့ကိုသူထုတ်တာလေသူတို့ထွက်ရစပုံမဲ့ဒီဟို circuit chips ပြတို့ဘာလို့ကတော့စက်ရုံတင်ရတာပဲသူတို့တခြားအားနီးတူပဲစက်ရုံတင်ရတာပဲတော့ပြင်တက်စီတဲ့ဟာမှာနီးပညာနေနဲ့ကွာသွားတာတခြားရရင်ရတာဘောပေါ်လားဟုတ်ဒါမယ်နော်ဒါမယ်နော်အဲ့တော့အဲ့ဒါကြီးပြီးသွားတော့ကျွန်တော်တို့ကဘာဖြစ်သွားလဲဆိုတော့ဒီဒစိတ်တွေပေါ့နော်ဒါကျွန်တော်ကွန်ပျူတာဒစိတ်တွေအဲ့တော့အဲ့ကွန်ပျူတာတွေနဲ့ဆက်ဆက်သုံးမဲ့အရာတွေဘာတွေရှိလဲဆိုတော့ကျွန်တော် printer ဆိုတာဟာကြီးတယ် printer ဆိုတော့ကြားဘူးလားဟုတ်ဟမ်အော်ပရင်ထုတ်တာလေစက်ကူတွေပဲပြန်ပြီးတော့ထုတ်တာလေကျွန်တော်တို့ကွန်ပျူတာထဲကစာရွက်စာတမ်းဖိုင်ကိုအပြင်ကိုပြန်ထုတ်တာအဲ့တော့အဲ့ပရင်တာမျိုးစားကြီးတွေမှာပါရှိတယ်ဆိုတော့ကျွန်တော်တို့ကဒီ Epson ပေါ့နာမည်ကြီးတဲ့ဟာဆိုရင်ကြောက်ဘူးလား Epson ဆို Epson printer တို့ကနိုတို့ကနိုကြောက်ဘူးရနော်ကနိုကပဲနာမည်ကြီးอ่ะတကယ်တော့လေကျွန်တော်ကတော့ကနိုကိုကြိုက်တယ် Epson တက်လေဒါပေမဲ့ကနိုဈေးနည်းနဲ့ပိုကြီးလာမသိဘူး Epson တက်လေဟုတ်ပြီနော်အိတ်မကွာပါဘူးနည်းနည်းအေးနည်းအေးပေါ့အေးပေါ့နည်းနည်းတော့ตัวเนี่ยตูรซีกั่วเดิมมาชื่อมาบ่ครับดิอคอนโนบารู้เลยชื่อดีอ่ะกูตะกระดานจ่ารอนี่ดีปัสซีดิก็ซีนุงก็เลยไอ้เหล่ายีไม่ชี้บ่าวสะยุงมาก็ว่าไม่สุยนี่บาจอกจีว่าเลยสออคอนจอกจีว่าดาอะล่ะย่อตีล่ะอคอนสุดในเนี่ยมาอคอนเนี่ยอันตรายอีจ้ะดีปัสซีดิก็နိုင်ငံชาติปัสซีดิဖြစ်ရတဲ့ကြောင့်ကျွန်တော်ပြည်ရင်းကိုဝင်လာဖို့တယ်သူอคอนဆောင်ရတယ်အဲ့မှာလဲတခွန်အဲ့နောက်တခွန်ပါလဲဆိုไอ้ปัสซีကိုဝယ်တယ်ဝဲကြမလို့လေခွန်ဆားတယ်အမှလည်းတခွန်အဲ့တော့ကျွန်တော်တို့လမ်းပေါ်ထွက်စီတယ်လမ်းပေါ်ထွက်စီတဲ့လှိုင်းစင်တွေပါကျွန်တော်တို့ဆောင်းလုပ်ရတယ်အဲ့ဒါလည်းတခွန်ပဲအဲ့အဲ့လှိုင်းစင်လောက်နဲ့ပြီးလာတယ်မပြီးသေးဘူးနော်အာမခံပရီမီယာကြီးဘာညာတလိုက်ကဟိုဝါဒီယာဆောင်ပြီးတော့နောက်ဆုံးတခွန်ရောပါလေမောင်းနဲ့သူမှလည်းလှိုင်းစင်တက်ဆောင်တယ်အဲ့ဒါလည်းတခွန်နဲတာမို့ကျွန်တော်အခွန်ကြီးဆောင်လိုက်ရတာတကယ်တကယ်ကဈေးလုံးကအဲ့လိုကြီးရှိတာမဟုတ်ဘူးအခွန်ဆောင်ရလို့ကျွန်တော်ဈေးတွေအများကြီးကြီးသွားတာသိလားအဲ့ဒါကိုလေမတရားဘူးပေါ့ဘယ်တက်နိုင်မလဲအမှန်တကယ်ကျွန်တော်တို့ကားတစ်စီးသိရမလားမော်တော်ကားစီးလေအဲမော်တော်တကားစီးရဲ့ထုတ်လုပ်တဲ့ကုန်ကျစရိတ်ကအဲ့လောက်ကြီးမရှိဘူးနော်နည်းနည်းပဲရှိတယ်ပါပါလေးပဲပေါ့30အဲ့လောက်ပဲရှိတယ်သို့တော့ကျွန်တော်တင်းပေါ်ပေါ်ကိုတင်တဲ့စရိတ်ရဲ့ပြီးရင်ကျွန်တော်တို့ဒီအခွန်ဆောင်ရတဲ့ဟာတွေရဲ့ပေါင်းလိုက်ပြီးတော့ကျွန်တော်တို့ local ပေါ့နော်ပြည်သူတွေရဲ့လက်ထက်ရောက်လာတဲ့ခါမှာဈေးနှုန်းက45ဆလောက်ဖြစ်သွားတယ်ငါကရှိတဲ့ဈေးနှုန်းတဲ့อ่าเสียเนาะเอ๊ะเปล่าๆ device driver software มาจ้ะบาริบาไอ้อะกูเปล่าไปเลย device driver software บาริบาเออบาริบาเลยสออะกูอุปมาจารย์เราดิ printer 2မျိုးเว้ยสู่จักบาสู่ဟုတ်ပြီเนาะအဲ့တော့ဒီ Epson တို့ Canon တို့ဆိုတာလဲတကယ်တမ်းကျတော့ဘာတွေပဲလဲဆိုတော့ခုနကပြောတဲ့ဒီ company name တွေပဲเนาะไอ้ company name company တွေကနေပြီးတော့ design ဆွဲမယ်အဲ့ပြီးရင်တက်ဆင်မယ်ပြီးရင်ဈေးွက်တွေကိုဖြတ်ချလိုက်တဲ့အရာတွေပဲနော်အဲအဲ့မှာနီးပညာတွေလည်းရှိတာပေါ့နော်နီးပညာတွေလည်းပါတယ်သူတို့ကတချို့ task screen နီးပညာတွေ wire လည်းနီးပညာတွေဆက်ပြီးအဲ့ဒါတွေသူကတက်စင်တယ်ပေါ့နော်ထက်ပြီးတော့သူကဒီ circuit ပြားတွေကတော့တခြားစက်ရုံမှာ order တင်တာပဲဟုတ်ပြီနော်အဲ့တော့အဲ့ဒါတွေကိုကျွန်တော်လုပ်ပြီးတော့ထုတ်လိုက်တာပဲအဲ့တော့ဒီ company နဲ့ဒီ company နဲ့တိလားတိတယ်လို့ထင်လားအဲ့ company နဲ့တိဟာဘာပြီဆရာ Epson နဲ့ခံတော့အဲ Epson နဲ့ကျွန်တော်တို့ဒီမှာဗျာခုနကပြောတဲ့ဒီ laptop မှာကအစာတို့เนาะဒဲတို့ HP တို့เนาะ Lenovo တို့ပြီးမှာပေါ့ဆရာအဲ့ company တွေကခုနကပြောတဲ့ Epson တို့ကပါပြန်ဝင်လာ Epson တို့ကျွန်တော်တို့သိတယ်လို့ထင်လားသိရလေးစားအဲ့မှာအောင်ရှိသိတယ်ဆိုတော့ကျွန်တော်လူကသိရလေးဒီမှာရှိတဲ့ဆက်ပျက်စီကဒါကြီးက Epson ပါဒါကြီးက Canon ပါတို့သူကသိနေလားတိကွန်ပျူတာကိုယ်တိုင်ကသိနိုင်လားလူကတော့သိတယ်လေကွန်ပျူတာကသိနိုင်လားမသိနိုင်เนาะမသိနိုင်ဘူးသူတို့ဟိုမှာ program တွေပါထည့်ထားပေါ့အေးပေါ့ program အဲ့ဒီ program ကအဲ့မှာတော့
ตวยไล่อ่ะมา divide name นี่ไปโพไล่เอ้ยลิอะล่ะตีล่ะไอ้โปรแกรมนี่โปรแกรมไปแท้เลยสว่าตีออกโปรแกรมนี่ไปแท้เลยสว่าบาเลย driver เว้ยลิอะล่ะอะล่ะนี่อ่ะ driver เว้ยลิแต่คือไอ้ driver ไม่ใช่ตัวตีไม่ได้มะดาเยเอฟซอนผิดจังดาเยแคนนอนผิดจังตัวตีไม่ได้มะตีไม่ได้ตีบ่อะล่ะตีออกเราก็บาแท้ไปแล้วเลยสว่า driver ตะบี้อ่ะแหละเนาะตัวตีมาตัวอะเลลุเดตะเนี่ยไปซินซ้าจิมั้ยเราก็laptop มาကျွန်တော်တို့က printer ထုတ်မယ်เนาะ print ထုတ်မယ်ဆိုရင်လည်းဒီ USB အပေါက်မှာပဲလာထည့်နေတာပဲเนาะကျွန်တော် memory state လေးကူးမယ်ဆိုရင်လည်းကျွန်တော်တို့ဒီ USB ပေါက်မှာလာပြီးတော့ထည့်ပြီးတော့တုံးနေတာပဲဒါမှမဟုတ်ကျွန်တော်တို့ဒီ speaker တို့ဘာလို့ထည့်ပြီးဆိုရင်ဒီ USB ပေါက်မှာလာတုံးနေတာပဲအဲ့တော့ကျွန်တော်တို့ဘာပဲသုံးသုံးเนาะ computer ရဲ့ USB ပေါက်တစ်ပေါက်တည်းကိုပဲကျွန်တော်တို့သုံးနေတယ်အဲ့တော့အဲ့ USB ပေါက်ကဘာက printer ဘာကကျွန်တော် projector ဘာက USB stick เนาะဘာကကျွန်တော် speaker ဆိုသူကမသိနိုင်ဘူးသူသိလာပါလေ01 signal တွေပဲသိတယ်အဲ့တော့အဲ့ဒီ01 signal တွေကိုကျွန်တော်တို့ကဘာနဲ့ပြန်ပြီးခွဲခြားလဲဆိုတော့ခုနကပြောတဲ့ကျွန်တော်ဒီ program တစ်ပုဒ်ကနေပြန်ပြီးခွဲခြားပေးတယ်နော်အဲ့ဒီ program ကနေခွဲခြားလိုက်ပြီးတော့အဲ့တော့သူ့စီမှာလာပြီးတော့တက်ဆင်ထားတာက printer ဖြစ်ပါတယ်သူ့စီမှာလာပြီးတော့တက်ဆင်ထားတာကနော်ဒီကျွန်တော်တို့ speaker ဖြစ်ပါတယ်သူ့စီမှာလာပြီးတော့တက်ဆင်ထားတာကကျွန်တော်တို့ကဒီ USB stick တွေဖြစ်ပါတယ်နော်ဆက်ဖြစ်သူကနော်သူ့စီမှာလာပြီးတက်ဆင်ထားတာကကျွန်တော် keyboard ဖြစ်တယ် mouse ဖြစ်တယ်ဆက်ပြီးအဲ့လိုမျိုးသူကခွဲခြားပြီးတော့သိရှိပါတယ်အဲ့လိုသိရှိပါတဲ့အခါမှာ तू ကအဲ့လိုဆက်ပြီးတော့အလစ်လုပ်တာနော်မမကကလွတ်လွတ်တာပေါ့နော်အဲ့တော့အဲ့လိုသိရှိအောင်ထပ်ပေးရတဲ့ program ကိုဘာလို့ခေါ်လဲဆိုတော့ driver software လို့ခေါ်တယ်တပေါ့ပေါ့လားပေါ့အဲ့တော့အဲ့ဒီ driver software ကရုတ်တရက်ဆိုရင်ကျွန်တော်သိတာချင်းမသိတာမှာဗျာနောက်တော့ကျွန်တော်ဥပမာတစ်ခုထပ်ပေးမယ်ဆိုရင်ကျွန်တော်ဟိုပါပေါ့ game ခလုတ်လေးတစ်ခုကျွန်တော်တို့ဈေးွက်ထဲမှာသွားဝယ်လိုက်မယ်နော်အခုကျွန်တော်ချက်ချင်းပဲနော်အဲကျွန်တော်ဒီစုလီဘက်ကိုသွားမယ်ဗျာအဲ့ကျွန်တော်ဒါဘက်ကိုသွားမယ်နော် ID နဲ့ပတ်သက်တဲ့ပစ္စည်းရောင်းတဲ့ဆိုင်တစ်ခုသွားမယ်ဒီမှာကျွန်တော်တို့ game ဆော့လို့ရအောင်ပြီး game cloud တစ်ခုသွားဝယ်လိုက်မယ်အဲ့တော့အဲ့ game cloud ကနေပြီးအဲ့ game cloud ခလုံးနဲ့ကျွန်တော်တို့ computer နဲ့ join မယ်အဲ့ game cloud အလွတ်လုံးမလို့ထင်းလားထင်းလားထင်းလားမထင်းဘူးမထင်းဘူးနော်ဘာဖြစ်လို့လဲဆိုတော့ तू က driver မရှိလို့အဲ့ຢာဒီကျွန်တော်တို့ USB ပေါက်မှလာထည့်လိုက်တဲ့အရာဒီ game cloud ဖြစ်ကြောင်း तू က computer မသိသေးဘူးအဲ့တော့အဲ့ຢာကိုကျွန်တော်တို့ကဘာလုပ်ပြရလဲဆို computer ထဲကိုအဲ့ game cloud ဝယ်လိုက်တယ်ဆို game cloud နဲ့ပတ်သက်ပြီးတော့ကျွန်တော် driver software ထည့်ပေးထားတဲ့CD ခွေတဲသေးလေးတစ်ခွေပါလာတယ်။အဲ့ခွေလေးကိုကျွန်တော်တို့ကွန်ပျူတာထဲကိုထည့်ပြီးတော့ကျွန်တော်တို့က game cloud ကိုစပ်ပြီးအသက်သွင်းလို့ရပါတယ်။နော်။အဲ့လိုမျိုး CD ခွေမပါလာဘူးဆိုရင်တော့အဲ့ game cloud number နဲ့ model နဲ့ပတ်သက်တဲ့ဒီ driver ကိုကျွန်တော်တို့ internet ပေါ်မှာလိုက်ရှာပြီးတော့ကျွန်တော် download ဆွဲပြီးတော့ကိုယ့်ရဲ့ကွန်ပျူတာထဲထည့်ရမှာပေါ့။ရမယ်နော်။အဲ့တော့ဒီနေ့ခေတ်မှာကျွန်တော်တို့ Windows 7ကနေပြီးတော့ Windows 10ကိုပြောင်းလိုက်တဲ့အခါမှာအဲ့လိုမျိုးကျွန်တော်တို့ဒီ device driver တွေပေါ့နော်လိုက်ရှာနေရတိတ်ပြီးတော့လိုက်ရှာစရာမလိုတော့ဘူး။တချို့ device တွေဆိုရင်ဒီ computer ကနေပြီးသွားပြီ။အရင်ကဆိုရင်ကျွန်တော်တို့က Windows 7တုန်းကဆိုရင်လေဘာပဲတက်တက်ကွန်ပျူတာမသိဘူးကွန်ပျူတာသိတာက USB stick တက်တာသိတယ် keyboard mouse တက်တာသိတယ်အဲ့ရပြင်တခြား device တွေကျွန်တော် printer နဲ့ပတ်သက်တဲ့ device တွေ network card တွေဘာလို့ကျွန်တော်ဘာ device ပဲတက်ကွန်ပျူတာကလုံးဝမသိနိုင်ဘူးအခုမှဒီနေ့ Windows 10ကိုရလာတဲ့အခါနော် Windows 10 Windows 11တို့ဖြစ်လာတဲ့အခါကျတော့အဲ့ဒီ device တွေကိုသိနိုင်အောင် तू က software တွေကိုထပ်ပြီးတော့ update ထဲမှာ तू ကထည့်ရည်ပေးထားလိုက်တယ်အဲ့တော့ကျွန်တော်တို့တော်တော်များများကိုသိတယ်ဒါပေမဲ့ရှင်းမြပစ္စည်းအကုန်လုံးကိုကွန်ပျူတာကသိနိုင်တယ်လားဆိုတော့မဟုတ်သေးဘူးနော်သူကတိတိတလောက်တော့သိတယ်အရင်တုန်းကတော့ကျွန်တော်တို့အများကြီးကျွန်တော်တို့ driver လိုက်ရှာစရာမလိုတော့ဘူးသို့တော့တချို့ထူးထူးဆန်းဆန်းပစ္စည်းတွေဆိုရင်တော့မရဘူးနော်ထူးထူးဆန်းဆန်းပစ္စည်းဆိုတဲ့နေရာမှာဒီနေ့ခင်မှလည်းစုံနေလေကျွန်တော်တို့ဒီဟာဟိုဟာရှိအောင်မယ်ကျွန်တော်တို့ VR တို့ဘာလို့လဲပေါ်လာပြီသိလား VR တို့ဘာလို့လေမြန်မာလေvirtual reality ဟာ right ဟုတ်တယ်အဲ့လိုမျိုးဟာတွေနဲ့ကျွန်တော်ကွန်ပျူတာနဲ့တက်ဆင်ပြီးသုံးမယ်ဆိုရင်ရောဒူလာပြီအဲ့လိုမျိုးဟာတွေတက်မရှိဘူးကျွန်တော်ကွန်ပျူတာမှာ driver မရှိဘူးပေါ့နော်ချို့တော်တော်များများတက်တော့ရှိတယ်အဲ့လိုမျိုးဟာတွေတက်မရှိဘူးရမယ်နော်အဲ့တော့ driver ကလည်းဘာဖြစ်လို့မသိတာလဲဆိုတော့လေကိုကပေါ်မူတည်တယ်ဗျပြောမယ်ဆိုရင်လေ circuit book ပြပေါ်မူတည်တယ်ထုတ်လုပ်တဲ့ community ပေါ်မူတည်ပြီးတော့မသိတာနော်ဥပမာကိုကွန်မဏီကိုထုတ်တာဆိုတော့သိရပေါ့။အင်းတော့ကိုကွန်မဏီကထုတ်တဲ့ product ကိုဆိုတော့သိတယ်။ဥပမာ App Store မှာသုံးထားတဲ့ဒီ CPU ကြီးကပေါ့နော်။ဒီ circuit board player ကြီးကကျွန်တော်တို့တခြားကွန်မဏီတစ်ခုခုကနေတခြားစက်ရုံတစ်ခုခုကနေပေါ့။ Taiwan ကနော်စက်ရုံတစ်ခုခုကနေထုတ်လိုက်တဲ့နော် Taiwan စက်ရုံကွန်မဏီတစ်ခုခုကနေထုတ်လိုက်တဲ့ဒီ circuit player ဖြစ်နေမယ်။ဒီ server ကကြတော့ကျွန်တော် Yuria ပေါ့နော် Thailand ကနေထုတ်ထားတဲ့ Thailand စက်ရုံကနေထုတ်ထားတဲ့ circuit player ဖြစ်နေမယ်ဆိုရင်ဒီနှစ်ခုကမသိနိုင်ဘူး။အဲ့တော့ဒီနှစ်ခုသိအောင်သူတို့ဒီ circuit ပြချင်းချင်းသိအောင်ဘာလို့ပြရလဲဆိုတော့ကျွန်တော်တို့က driver ထည့်ပြရတယ်။နော်ဘာသာပြန်တဲ့ driver ပေါ့။အော် application နှစ်ခုသိအောင်ဆိုပြီး driver ရှိရမှာ application ရှင်းဆိုတာကသူက device တစ်ခုနဲ့တစ်ခုနဲ့သိအောင်ပေါ့။ application တစ်ခုထည့်ပြလိုက်တာ။ driver တစ်ခုထည့်ပြလိုက်တာ။ device တစ်ခုနဲ့တစ်ခုနဲ့တစ်စိမ့်နေဖြစ်နေတယ်။အော်။အဲ့ဒါကသူကတယောက်သိအောင်ထည့်ပြလိုက်တာက။ဒီ laptop မှာဆိုအဲ့လိုတစ်ခုထိုးလာရင်တန်းပြီးတော့ဘယ်ဟာဆိုပြီးပေါ်လာတယ်ဒီမှာ။ကြိုက်
twice ပေးပါဗောအမပရင်တာဆိုပရင်တာအေးအင်းလေပေါ်ရည်အဲ့ဒါဘာဖြစ်လို့ပေါ်လဲဆိုတော့ driver ထက်တာလို့လေ driver ထက်တာလို့ပေါ်တာလေခဏနော်ကျွန်တော်တို့ screen touch share လိုက်မယ်ဖိုက်ဘူးကပြတ်သွားပြီလားမသိပြတ်သွားပြီနော်ကျွန်တော်တို့ဒီမှာ device driver ဆိုတာရှိတယ်ဒီမှာ device manager ဆိုတာရှိတယ်ဗျာအဲ့ဒီခဏဝင်လိုက်မယ်အဲ့တော့အဲ့ကွန်ပျူတာထဲမှာကျွန်တော် device manager ထဲမှာလေဒါတွေအကုန်လုံးကကျွန်တော် driver တွေထည့်ထားတာ driver တွေရှိနေလို့သူကဒီလိုမျိုးပေါ်တာတကယ် driver မရှိဘူးဆိုရင် तू ကဘာပေါ်လဲဆိုတော့နော်ကျွန်တော်တို့ဒီနေရာမှာ exclamation mark လေးနဲ့လာပေါ်တယ်အခုကျွန်တော်မှလည်း driver တွေပြီးသွားပြီမလို့နော်ဒီမှာအကုန်လုံး USB နဲ့ပတ်သက်တဲ့ driver အကုန်လုံးရှိတယ် 3x0 ဘာညာတက္ကတကယ်လို့ကိုယ်မှမရှိဘူးဆိုရင်လေအဝါရောင် exclamation mark လေးနဲ့လာပေါ်လိမ့်မယ်ဒါအဝါရောင်လားဟုတ်ဘူးနော်ဒါမဟုတ်အဲ့လိုပေါ်နေသူရှိလားအဲ့တော့ဒီမှာเนาะကျွန်တော်ဒီမှာ device driver လို့ရိုက်တယ်လေ device manager လို့ရိုက်တယ်အဲ့လိုမျိုးကျွန်တော်ဝင်လဲရတယ်အဲနောက်တစ်ခုကဘယ်လိုမျိုးဝင်လို့ရသေးတယ်လဲဆိုတော့ဒီမှာကျွန်တော် this pc ဆိုရရှိတယ်မလား right click နှိပ် manage ကိုနှိပ်เนาะအမှကျွန်တော်တို့အဲ့ဒီဟာဒီထဲမှာကျွန်တော် device manager ကိုထည့်ဝင်အဲ့ဒါဒီမှာကျွန်တော်တို့ကွန်ပျူတာထဲမှာရှိတဲ့ device ကြီးเนาะအဆင်ပြေလားမပြေလားဒါကြီးကြည့်ပြီးတော့သိနိုင်တယ်တကယ်လို့အပြင်အဆင်ပြေသေးဘူးဆိုဒီမှာကျွန်တော်တို့ကအဝါရောင်ကျွန်တော် exclamation mark တွေပြနေတယ်ရမလားဥမာကျွန်တော်တို့ကအသံနဲ့ပတ်သက်တဲ့เนาะဒီ speaker တို့ mouse တို့ကျွန်တော်တို့က driver မရှိဘူးဆိုရင်ဒီမှာကျွန်တော်တို့က exclamation mark တွေနဲ့လာပြနေတယ်အဲဒါဆိုရင်အဲ့ speaker တွေ mark တွေကကိုယ့်ကွန်ပျူတာထဲမှာထည့်ထားပြီးမယ်သုံးလို့မရဘူးသဘောပေါက်ရဲ့လားအဲ့ဒါ device driver ဆိုတဲ့အကြောင်းကိုလေဟုတ်ရမယ်နော်ဟုတ်ရရ define နောက်ခုတည်အောင် driver ပါအေးပါအဲ့လိုမျိုးကျွန်တော်အလွယ်မထိုင်းရင်လည်းရပါတယ်ဟုတ်ပြီအဲ့တော့နောက်တစ်ခုကပါလဲဆိုတော့ကျွန်တော်တို့ကဒီ system software မှာပါတဲ့အရာသုံးမျိုးပြောပြရဆိုတော့ကျွန်တော် application software ပေါ့အဲ့တော့ application software ကိုတစ်ခါမျိုးစောက်ခွဲမယ်ဆိုရင်ဘာတွေပါရှိတယ်ကျွန်တော်တို့ကဒီ graphic နော် graphic software တို့နော်နောက်တစ်ခုကကျွန်တော်တို့ကဒီ office software တို့နော်နောက်ပြီးကြာရင်ကျွန်တော်တို့ကဘာရှိမလဲ entertainment တို့အဲ့ဒီပြင်မဲ့နဲ့ပတ်သက်တဲ့ software တို့အဲ့တော့ simulation software တို့ဘာလို့ရှိသေးတယ်เนาะဒါ education နဲ့ပတ်သက်တဲ့ software တွေပေါ့เนาะ education နဲ့ပတ်သက်တဲ့ software တွေဒီမှာ simulation software တွေဘာလို့ရှိသေးတယ်အဲ့လိုအများကြီးရှိတယ်เนาะအဲ့တော့ကျွန်တော်တို့ graphic software ဆိုတာက application software တွေအုပ်စုတွေမှာပါတယ်သူဒီဘယ်လို software တွေမျိုးပြောလဲဆိုတော့ဓာတ်ပုံပြင်တာတို့ video ပြင်တာတို့ဒါတွေဒီကျွန်တော်တို့က apply လုပ်ရတယ်လေတုံးချရတာဖြစ်တဲ့အကြောင်းမလို့ကျွန်တော်တို့ကဒီ graphic software တွေမှာသူကပါတာနောက်တစ်ခုကပါလဲဆို office software office software ဆိုတာဒီ computer ကြီးပုံမှန်ပဲကျွန်တော်တို့ဘာရေးသုံးလို့ဆိုတော့ဒီစာရေးလုပ်တာတို့ဘာလို့ညာလို့ပေါ့နော်ရုံးမဲ့ဆိုင်ရာကိစ္စတွေပြီးတဲ့စည်ရင်းစရာလုပ်တာတို့စာပြီးအဲ့ဒါမျိုးလုပ်ရတဲ့အချိန်မှာသူ့ကိုကျွန်တော်တို့က office software လို့ခေါ်တယ် application မှာ software တွေရှိတရားပေါ့ဒီပေါ် application မှာကျွန်တော်တို့ software တွေကိုအုပ်စုပြန်ခွဲမယ်ဆိုရင်เนาะကျွန်တော်တို့ဒီမှာ graphic processing software ပေါ့เนาะ graphic processing မှာရေးလိုက်တော့မယ်เนาะကျွန်တော်တို့စာလုံးနည်းနည်းလေးစာအကြောင်းကိုခြွေတာချင်လို့နောက်ကျွန်တော်ပါရှိဦးမယ် office ဟောနောက်ကျွန်တော်ရှိဦးမယ်ကျွန်တော်တို့ education နဲ့ပတ်သက်တဲ့ software တွေမှာဆိုရင် simulation software တွေပါအောင်ပေါ့အခုကျွန်တော်တို့သုံးနေတဲ့ script တို့နော်နောက် small basic တို့ဆိုတာက education software ပဲလေသူက simulation လုပ်လို့ရတယ်လေနော်အဲ့တော့နောက်ဘာရှိအောင်လဲဆိုတော့ကျွန်တော်တို့ကနော်နောက်ဘာရှိအောင်လဲဆိုတော့ခဏလေးဒါဖြစ်လိုက်မယ်နော် entertainment software ပေါ့နော်ကျွန်တော် game တို့ချင်းတော့တာတို့ဗီဒီယိုကြည့်တာတို့စသဖြင့်အဲ့ဒါတွေလို့ရတဲ့ software တွေကိုကျွန်တော်တို့ကဘာလို့လဲ entertainment နဲ့ပတ်သက်တဲ့ software ပေါ့ဟုတ်ပြီနော်အဲ့တော့ graphic processing ကလည်းကျွန်တော်တို့ထုံးစံတိုင်းပြောပြပါ යි အဲ့တော့ office software ဆိုတာကကျွန်တော်တို့ကဒီရုံးမဲ့ဆိုင်ရာသုံးလို့ရတဲ့ software တွေပေါ့အဲ့တော့ office software ဆိုတဲ့အထက်မှာလေခုကျွန်တော်တို့သုံးနေတဲ့အများဆုံးသုံးပြီးတော့ကျွန်တော်တို့ဒီ microsoft
office ကိုဆိုနော်အဲ့တော့ Microsoft Office မှာဘာတွေပါလဲဆိုတော့ what is a powerpoint asset နော်ကျွန်တော်တို့ publisher site ပြီးအဲ့လိုမျိုးတွေပါတယ်နော်ဒီနောက်တစ်ခုကကြတော့လေဒီ Microsoft Office လိုမျိုးပဲ software တွေတုံးလို့ရတဲ့ဟာတွေရှိသေးတယ်နော်ဒီရုံးမဲ့ဆိုင်ရပါနော်ဆိုင်ဆိုင်ရေးပါတွေလို့ရတဲ့ software တွေရှိတယ်အဲ့တော့လူတိုင်းမှာကျွန်တော် Gmail account ရှိတယ်မို့လားဟုတ်အဲ့တော့အဲ့ Gmail account တစ်ခုရှိရင်ဘာတွေလုပ်လို့ရတယ်လဲဆိုတော့တိလားဘာတွေလုပ်လို့ရတယ်ဆိုတိလားအေးနော်ဟုတ်ရအော်ဟုတ်လေအဲ့ Gmail ကတော့ရှိတယ်။အေးမေးဖို့လို့ရတယ်။တောင်းနေဟဲ့လို့ရ။အဲအဲ့ဒါအပြင်ကျွန်တော်တို့ဘာလုပ်လို့ရတယ်လဲဆိုတော့ခုနကကျွန်တော်စာရေးဆိုင်ရဲ့လုပ်ငန်းတွေပါလုပ်လို့ရတယ်။နော်ဒါပေမဲ့ Microsoft Office လို့မျိုးတော့ကျွန်တော်တို့က software တင်ပြီးသုံးတာမျိုးမဟုတ်ဘူး။သူက online ပေါ်မှာသွားသုံးတာ။နော်ဒီမှာကျွန်တော်တို့ Gmail တခုရပြီဆိုရင်ဒီဟာတွေအကုန်လုံးကျွန်တော်သုံးလို့ရတယ်။အဲ့ဒီထဲမှာမှကျွန်တော်တို့ဒီ dot ဆိုတာရှိတယ်။နော် Google dot ဆိုတာ။အဲ့တော့ Microsoft Word သုံးဖို့ရတယ်မလား။အော်တို့စပြကြလားကိုတို့လုံးရလားတော့သမီးကမရဘူးသမီးကအဲ့ဟိုလေရိုးရိုး application အဲ့လိုဟာလေအဲ့လုံးလို့မရမရဘူးအကောင့်ပိတ်ခဲ့တာ Richer ကကြတော့ရော Microsoft Office သုံးဘူးလား Yeah မသုံးဘူးလားသုံးဘူးချက်ပဲဘယ်လိုမျိုးသွားနေလဲတာအော်မဟုတ် sorry sorry ဟိုလေMicrosoft Office မဟုတ်ဘူးเนาะ Office နဲ့ပတ်သက်တဲ့စာရေးဆိုင်လောက်တာတို့စဉ်းစားလောက်တာတို့ Richer သုံးဘူးလား Richer သုံးဘူးရဲ့ရှင်ဘာနဲ့သုံးလဲညီမက Microsoft နဲ့မဟုတ်ဘူးထင်တယ်အဲ့ဒါ Microsoft နဲ့ပဲလား Microsoft က online နဲ့သုံးတာရှင်ဩညီမက Microsoft online နဲ့သုံးတယ်ဟုတ်ပြီเนาะ Library Office တို့ဘာနဲ့သုံးတယ်တချို့တွေကလေဒီ Mac ပုံမှာဆိုရင်လေဒါအဲ့ဒါတကယ်တမ်းတော့တူတူပဲအကုန်လုံးက software တွေကနည်းနည်းတော့ကွာတယ်ဗျာအဲဥပမာ video တခုကြည့်တယ်ကျွန်တော်တို့ video ကြည့်တဲ့ software က VNC player တို့ MX player တို့အများကြီးရှိတယ်အဲ့ဒီထဲမှာကျွန်တော်တို့စင်ပြတဲ့ဟာနဲ့ကြည့်တယ်အဲ့လိုမျိုးပဲကျွန်တော်တို့ဒီ site site လုပ်တယ်ဆိုတာကလည်းကျွန်တော်တို့က Microsoft Office တခုတည်းနဲ့ပဲရှိမှ Microsoft Office တခုတည်းနဲ့လုပ်လို့ရတာတော့မဟုတ်ဘူးတခြားလုပ်လို့ရတဲ့ဟာတွေအများကြီးရှိတယ်အဲ့တော့ကျွန်တော်လုပ်တာကကိုယ့်ရဲ့ computer ပေါ်မှာ software တင်ပြီးလုပ်မလားဒါမှ online ပေါ်မှာလုပ်မလားနော်အဲ့တော့ကိုယ့်ရဲ့ computer ပေါ်မှာ software တင်ပြီးလုပ်မှဆိုရင် Microsoft Office ဆိုတဲ့ software တင်နိုင်မှာပေါ့အဲကိုက online မရှိဘူးဆိုရင်တော့မလုပ်လို့ရတယ်ဒါပေမဲ့ internet line ကောင်းမယ်ဆိုရင်တော့ကျွန်တော်ဘာလုပ်လို့ရတယ်ဆိုတော့ဒီကိုယ့် computer ပေါ်မှာ software မတင်မဲနဲ့ online ပေါ်မှာတွားပြီးလုပ်လို့ရတယ်အခုကျွန်တော်ပြတဲ့ဟာဆိုရင်ဒါ Google DOC လို့ခေါ်တယ်နော်ကျွန်တော် Google account တစ်ခုဖိထားယူနေဒီဆိုင်ဆိုင်လေးလုပ်လို့ရတယ်ဒီထဲမှာကျွန်တော်ဗာရှိတယ်ဒီမှာနော်ဒီမှာ calendar translate finance ဒီမှာ DOC အဲ့ပုံမှာကျွန်တော်နှစ်ချက်ထောက်လိုက်မှာဆိုရင်အဝိုင်းလဲပြီးတော့ Google DOC ထဲရောက်ပါတယ်နော်အဲ့တော့အဲ့မှာကျွန်တော်လုတ်ချင်တဲ့အရာကဗာလဲနော် resume ပေါ့ cover letter resume လား project proposal လားနော် cover letter တော့ resume လို့ဆိုတာဒါ resume ဆိုတာကျွန်တော်တို့ကဒီ resume ရေးတာပေါ့နော်ကျွန်တော်တို့အလုပ်လျှောက်တဲ့ခါကျရင်ရေးတဲ့ခါတွေပေါ့နော်အဲ့တော့အဲ့မှာကျွန်တော်တို့ကဘာမှမရေးကိုကအစနေဆုံးလုတ်ချင်နေစင်ကျွန်တော်ဒီမှာ brand ဆိုပြီးကျွန်တော်ယူလိုက်နော်ယူပြီးသွားဆိုဒီမှာကိုရေးလို့ရပြီနော် Microsoft Word လိုမျိုးပဲအဲ့ကျွန်တော်တို့ဒီမှာစာလုံးတွေယူလို့ရတယ်နော်ပြီးစာလုံးရွယ်စားချိန်လို့ရတယ် bold italic underline နော်အဲ့တော့ဒီမှာကျွန်တော်တို့ယူလို့ရတာပေါ့အဲ့တော့တခုရှိတာက online သုံးတာနဲ့ offline သုံးတာနဲ့ဘာကွာလဲဆိုတော့ online ကတော့မြန်ဟောပေါ့နည်းနည်းလေးတယ်ဗျာ online သုံးရတာကအဲ့မှာအဲ့လိုမျိုးကျွန်တော်တို့ရေးပြီးတော့သုံးလို့ရတယ်เนาะစာလုံးမျိုးစားတွေပြောင်းလို့ရတယ်ဒီမှာကျွန်တော်တို့ဒီ function တွေအများကြီးရှိတယ်ဒီအုံးမှာဟုတ်ရရဟိုအဲ့အဲ့သမီးသုံးလို့ရတယ်ဟိုကဆရာ word 2016လို့ပြောလို့အဲ့ဒါကြီးသုံးလို့ရ word 2016ဆိုဘာကြီးလဲဟုတ်ပါလိမ့်ဆရာခါတော့ပြရလားမသိဘူးအဲခါရောဘယ်လဲအေးအေးတေးရနင်းလို့ဟိုကမလားဒီတိုင်းလေဟုတ်ဆရာဒီဥစ္စာကိုပြောလဲ word DOC လေအော်ဝါဒီစီအင်းအာအဲ့ဒါတုံးလို့မရမဒီကိုယ့်ရဲ့ကွန်ပျူတာမှာလားဝိုင်ဝါဒီဝါဒီရလားဟုတ်တယ်ဟုတ်တယ်အဲ့အဲ့တုံးလို့မရအဲ့အဲ့အဲ့ဟုတ်တယ်တုံးလို့မရဘူးဆိုရင်ကျွန်တော်လှိုင်းစင်ဟိုဘက်နေလို့ထင်တယ်ဒီနေရာမှာကျွန်တော် activate ဖေးပြီးဖြစ်နေတယ်ဟမ်ကိုယ့်မရဟဲ့လှိုင်းစင်ဟိုဘက်ဖြစ် return ဖြစ်သွားပြီထင်တယ်ဟုတ်တယ်အဲ့လိုဖြစ်လှိုင်းစင်ကုန်သွားလို့တုံးလို့မရနော်ဒီပုံမှာတခုခုပေါ်သွားနေမယ်အရင်အဲ့ဒါမို့တုံးလို့မရတော့ပါဖြစ်မယ်အဲ့တော့ကိုကဒါကျွန်တော်တို့ကမင်းပြောပါဆရာအဲ့ဒါဟိုကလုံးလို့ရမလားအဲ့ဒါလုံးကြီးရှိရနော်ဟုတ်တယ်လုံးကြီးရှိတယ်အဲ့ဒါဘာလဲဆိုတော့ကျွန်တော် KMS ဆိုတဲ့ဒါနဲ့ကျွန်တော်တို့ပြန်ပြီးတော့ဖြည့်လို့ရတယ် license ကိုပြန်ကျော်လို့ရတယ်ဒီမှာ KMS activator ဆိုတာရှိတယ်နော်ဒီမှာ KMS activator download ဆိုတာရှိတယ်အဲ့ဒီဟာနဲ့ကျွန်တော် download ဆိုပြီးတော့ကိုရဲ့ antivirus software ကိုတော့ပိတ်ပစ်ထားရမှာပေါ့နော်ဒါကကျွန်တော်တို့က cracker file ဖြစ်နေတဲ့အတွက်ကြောင့်မို့လို့အဲ့တော့ဒါကြီးကိုကျွန်တော်တို့ဖိတ်ပြီးတော့ပြင်ပေးလို့ရတယ်ရရနော်ဟုတ်အဲ့ဒီပေးလို့ပို့ရတယ်အဲ့တော့နောက်ကျွန်တော်
ချင်းရည်လို့ပြူပါမယ်ဟုတ်ဟုတ်ပါဆရာကျေးဇူးပါအင်းအဲ့တော့နောက်တစ်ခုကကျွန်တော်ဗာရှိသေးတယ်လေဆိုတော့လေအဲ့ဒီ Google ပုံမှာပဲเนาะဒီစင်းရေးစရာတွေလုပ်မယ်ဆိုရင် Microsoft Excel ကိုသုံးရတယ်အဲ့တော့ Google ပုံမှာတော့ Microsoft Excel သုံးကြမလို့ဘူး Google Sheet ကိုသုံးပြီးတော့ကျွန်တော်လုပ်လို့ရတယ်เนาะဒီမှာကျွန်တော်ဒီအဆက်လေးကိုယူပါအောက်ကိုယူကြည့်ပါဒီမှာကျွန်တော် Google Sheet တူတူပဲကျွန်တော် Microsoft Excel နဲ့အဲဘာပဲကွာပါလဲဆိုတော့ကျွန်တော် interface လေးနည်းနည်းကွာပါတယ်နည်းနည်းဆိုတဲ့နေရာမှာအဲကျွန်တော်ဒီပုံမှာပေါ့ menu လေးတွေနည်းနည်းပြောင်းလဲတွေရှိတယ်เนาะဒီမှာကျွန်တော် fileedit new insert format data to extension here ပေါ့နော်ဒီဟာလေးတွေကိုကြွားပါမယ်အားလုံးပြီးပါပြီကျွန်တော် print out လုပ်ခြင်းနေဆိုရင်ဒီမှာ print ဆိုပြီးတော့ကျွန်တော် print out လုပ်လို့ရတယ်ဒီမှာเนาะအမျိုးမျိုးကျွန်တော်ဖန်တီးလို့ရတယ်ဒါကကျွန်တော် microsoft လိုမျိုးเนาะကျွန်တော် spreadsheet program သုံးလို့ရတဲ့ဟာပြောတာပါအဲ့တော့နောက်တစ်ခုကဘာလဲဆိုတော့ကျွန်တော်တို့ကဒီ power pipe ပေါ့နော် microsoft power pipe အခုညီမတို့ကိုကျွန်တော်ကညီမတို့ကိုကျွန်တော်ကစာတင်တဲ့ခါကျရင် power pipe ကြီးထုတ်ပြရည်လေအဲ့အဲ့ရာမျိုးမလုပ်ဘဲနဲ့ကျွန်တော်တို့က microsoft ရဲ့ product ကိုကျွန်တော်မသုံးဘဲနဲ့ google ရဲ့ product ဖြစ်တဲ့เนาะဒီ slide ဆိုတာကိုသုံးမဲ့စီနေရတယ်ဒီမှာเนาะ you are bit idea ဆိုဒီမှာ slide လေးဒီပေါ်လာလိမ့်မယ်အဲ့တော့ဒီ slide လေးကိုကျွန်တော်တို့ပြလို့လည်းရတယ်တူတူပဲเนาะဒါပေမဲ့ဒီနည်းနည်းတော့သုံးနေကြမဟုတ်ဘူးစီရင်တော့နည်းနည်းတော့အဆင်မပြေတော့ဖြစ်လိမ့်မယ်။ဒါမှမဟုတ်သုံးရင်သုံးနေရပါလိမ့်မယ်။ဟိုဒီမှာကျွန်တော် start from beginning ဆိုပြီးကျွန်တော်ယူလိုက်မယ်ဆိုရင်မြင်ရလားဒီမှာ။ဒါ Google Slide ကိုသုံးတာနော်။ဟုတ်ပြီနော်။အဆင်မပြေရယ်နော်။ဟုတ်ဆင်ပြေရ။ဟုတ်ပြီအဲ့တော့ဒါကတပိုင်းပေါ့နော်။နောက်တပိုင်းကကြာတော့ကျွန်တော်တို့ကဒီ form ဆိုတဲ့ဟာကြီးကြောက်ဘူးလား Google form ဆိုကြောက်ဘူးလားဒီနေ့ဟုတ် Google form တည်ရဟုတ်နော်အဲ့တော့အဲ့ Google form ကလည်းဘယ်တော့မှရှိဒီတော့မှရှိရဒါလည်းကျွန်တော်သုံးလို့ရတယ်နော်ကိုလုတ်ချင်တဲ့အရာဆိုရင်ဒီမှာ brand ဆိုယူပြီးတော့ဒီမှာကိုကဒီမှာ quick တခုလုတ်လို့ရတယ်နော်ဒီမှာကျွန်တော်နောက်မှာနောက်ခံပုံလေးတွေကိုကျွန်တော်တို့ကပြောင်းကျင်နေဆိုလည်းပြောင်းရသေးတယ်ဆောင်းဝေးဖြစ်လာတော့ဆောင်းဝေးဖြစ်အဲ့ဒါနဲ့လုတ်တာပေါ့ဟဲ့လေအဲ့လိုပဲပေးရနေပြီကိုထုတ်တော့တယ်ဟုတ်တယ်ဟုတ်တယ်အဲ့ကနေထုတ်တာလားအင်းအဲ့ဒါဒီမိတ်ဆက်စာအင်းအင်းအာ Google Form နဲ့လည်းလုပ်ရတယ်ဒါတွေကလေနော်အဲ့တော့နောက်ပိုင်းကျွန်တော်တို့စမ်းကြည့်ပါနောက်ပိုင်းမဟုတ်ဘူးအခုအဆင်ပြေတယ်ဆိုရင်လည်းစမ်းကြည့်ပေါ့အသေးစိတ်ကတော့ကျွန်တော်တို့ကဒီပြောမနေရဘူးနော်ဒါဒီလောက်ရှိတယ်ဆိုပြီးရပါပြီနော်ဒါကအဲ့လောက်ကြီးခက်ခဲတဲ့ဟာတော့မဟုတ်ဘူးနော်လုံနေကြဆိုရပါလိမ့်မယ်သိပါလိမ့်မယ်ဗျာဒီမှာကျွန်တော် brand document ယူလိုက်မယ်ပြီးရင်ကျွန်တော် form တစ်ခုဘယ်လိုတည်ဆောက်မလဲအခု form ကဘယ်လိုပုံစံနေလဲသိချင်တယ်ဒီຢာကြီးကျွန်တော်ဒီ list ကြီးကိုဒီမှာဒီ list ကြီးကိုကျွန်တော်တခြားဖုန်းတစ်လုံးထဲကိုဒီ list ကြီးကိုအကောက်တစ်ခုတုံးပြီးတော့ share လိုက်ပေါ့ပြီးတော့တခြားဖုန်းတစ်လုံးကနေပြန်ကြည့်ပေါ့ဘယ်လိုပုံစံဖြစ်နေပြီလဲပေါ့ကိုလို့တဲ့ဟာဒါမှမဟုတ်ဆိုရင်လည်းကျွန်တော်ဒီကနေကြည့်လိုက်ရတယ်ဒီမှာမျိုးလုံးပုံလေးရှိတယ်ဒီ preview ကနေပေါ့နော်ဒီမှာကျွန်တော်တို့ကြည့်ပြောတော့ဒါ preview ကနေကြည့်လိုက်ကိုလို့ထားတဲ့ပုံစံကဘယ်လိုပုံစံဖြစ်နေလဲဒီလိုပုံစံကြီးဖြစ်နေတယ်အော်ဒီမှာကျွန်တော်ဗာထက်ထက်ကျင်လဲကိုထက်ထက်ကျင်တဲ့ဟာကိုနော်ကိုထက်ထက်ကျင်အောင်ယူယူပြီးထည့်လိုက်ရတယ်အဲ့တော့ဒီမှာအမျိုးအစားတွေအများကြီးရှိတယ် multiple choice လုပ်ကျင်တာလားဒါမှမဟုတ်ကျွန်တော်တို့ကစာပိုက်ရှိရေးကျင်တာလားဒါမှမဟုတ်အဖြေတစ်ခုတည်းတောင်းကျင်တာလားနော် file တွေကိုအားလုံးလောက်ခိုင်းကျင်တာလားဒါမှမဟုတ်ဒီလိုမျိုးကျွန်တော် choice တွေအများကြီးတွေ့ပြီးကျင်တာလားဒါမှမဟုတ်ကိုယူလို့ရတယ်အများကြီးရှိတယ် date တိုင်းကျွန်တော်ထက်ခိုင်းစီကျင်တာလားနော်မွေးနေ့တို့ဘာမွေးကျင်နေတယ်ဆိုရင် date တိုင်းနေပေါ့ဟုတ်ပြီနော်ဒါကကျွန်တော် survey ကတဲ့ form ပါအဲ့အဲ့ဒီမှာမှကျွန်တော်တို့ကရလာတဲ့အဖြေဒီကိုနော်ရလာတဲ့အဖြေဒီကိုကျွန်တော်တို့ကသူကဘယ်လိုပုံစံမျိုးပြပေးတယ်လဲဆိုတော့ခဏနော်ဒီမှာကျွန်တော်နည်းနည်းတော့ကြည့်လိုက်အောင်နော်ရလာတဲ့အဖြေဒီကိုသူကဘယ်လိုပုံစံမျိုးပြပေးတယ်ဒါဆိုကျွန်တော်စာပြီးကောက်ထားတဲ့ဟာပေါ့ဘယ်လိုမျိုးပြောက်ပေးတယ်ဒါကတော့ကျွန်တော်တို့ကဒီ founding နဲ့ပြောက်ပေးရအောင်ဒီမှာဟုတ်ပါ။အဲ့လိုမျိုးပြောက်ကျွန်တော်တွားလို့ကြာလို့ဒီလိုဒီလိုပြတာတကယ်တမ်းတော့လေဘယ်လိုပြရလဲဒီမှာနော် Google Form တစ်ခုတည်းသုံးမယ်ဆိုရင် तू ကဘယ်လိုပြတယ်လဲဆိုတော့ဒီလောက်ပဲပြရတယ် तू ကနော်ဒီလောက်ပဲပြရတယ်ဒါက response ကဒီလောက်ပဲပြရတယ်ဘယ်နဲ့ response လုပ်ထားပါလဲနော်အဲ့ပါအဲ့တော့ပဲပြရတယ်အဲ့ဒါဆိုရင်ကျွန်တော်တို့ကတယောက်ချင်းစီအသေးစိတ်ကျွန်တော်သိနိုင်မလို့ထင်လာ
ဆရာအဲ့ဒါကြာသူ့ရဲ့ဟိုအမှတ်သူပေါ့ဘယ်လိုအမှတ်သူဆိုတာအမှတ်လားအမှတ်မဟုတ်ဘူးသူတို့ပြောထားတဲ့အကြောင်းအရာလေးတွေကိုကျွန်တော်မှတ်တမ်းယူလာတာနော်သူကဒီလိုမျိုးပြတယ်မြတ်ဒီလိုဝိုင်းလေးတင်ပြတယ်ဒါတယောက်ချင်းစီရဲ့အကြောင်းကျွန်တော်မသိဘူးသူကဒီအကြံတဘောလောက်ပဲပြတယ်အဲ့တော့ဒီလိုတယောက်ချင်းစီရဲ့ data ချက်လက်အသေးစိတ်ကိုကျွန်တော်လူချင်းစီကျွန်တော်ဘာနဲ့တော့တွေ့ရလဲဆိုတော့ဒီမှာ ship နဲ့တော့တွေ့ရတယ် Google Form နဲ့ Google Ship နဲ့ကျွန်တော်တို့ကဒီလိုမျိုးတော့တွေ့လိုက်ရတယ်တော့တွေ့လိုက်ပြီဆိုရင်ကျွန်တော်ဒီမှာဘယ်သူကနော်ဘယ်နာကြီးဘယ်ရက်ဘယ်ကာလနှစ်သားချင်း၅လပဲတရနေဒီလိုကသူကလာပြီးတော့ဖြီးသွားတယ်ပေါ့နော်အဲဘယ်နာကြီးလဲဆိုကျွန်တော်တို့ကဒီ27နာရီ48မိနစ်43စက္ကန့်မှာเนาะဒီ Mars TV အောင်စုရဲ့ Gmail နဲ့เนาะကျွန်တော်ဒီမှာ TV အောင်စုနံပါတ်နဲ့လာပြီးတော့ဖြည့်သွားတာပေါ့ဒါမျိုးသိစီကျွန်တော်ပြန်ကြည့်လို့ရတယ်ဟုတ်ပြီเนาะရမယ်เนาะဒါဆိုကျွန်တော်တို့ဒါလေးလေးကိုနားလည်ပြီးတင်တယ်ဒါရလားပြန်ပြောပြရမလားရပါတယ်ရပြီနော်ရပြီဆိုရင်ကျွန်တော်တို့ဒီမေကွန်လေးဖြည့်မယ်မေကွန်တစ်ဖုတ်တောင်ဖြည့်ရသေးတယ်ကျွန်တော်တမန်အောင်မရသေးဘူးမြေလေးဖြည့်မရမယ်ဟုတ်ပြီကျွန်တော်ဒီမှာပေးထားတယ် software ပေးထားတယ်မှန်ချင်ပါ့မလားအဲအမှန်ချင်ရမယ်သူ့မှာကျွန်တော်ရှုပ်ရှက်ရှက် utility တို့เนาะဘာဘာညာ quick ပေါ့နော်ကျွန်တော်ဟိုပါပေါ့အဲ device driver တို့ဘာညာဘာညာလဲသူကမမေးဘူး operating system ဘာလဲညာလဲမမေးဘူးသူမေးတာနှစ်ခုပဲ application ဖြည့်လား system ဖြည့်လားဒါပဲကျွန်တော်စဉ်းစားရမယ်နောက်ကဟိုကျွန်တော်စဉ်းစားရမလို့ဟုတ်ပြီ operating system software ဆိုတာဘယ်ထဲမှာပါလဲ system system ဟုတ်ပြီဟုတ်ပြီတမတ်ရောက်ပါပြီအဲ့ဒါဆိုရင်ကျွန်တော် antivirus software ဆိုရောဘယ်ထဲမှာပါလဲ system ပဲပေါ့သူရဲ့အဓိကအောက်အုပ်စုက utility ထဲမှာပါလဲ utility ကလည်း system software ပဲဖြစ်တဲ့အတွက်ကြောင့်ဒီ system software ဖြစ်မှာပေါ့ဟုတ်ပြီနော်အဲ့တော့ device driver software ဆိုတာရောဘယ်ထဲမှာပါလဲ system ပဲပါလဲဟုတ်ပြီ photo editing software တဲ့ application ဆိုတော့ application ဟုတ်ပြီနော် application software ဟုတ်ပြီနောက်ကျွန်တော်တို့ Microsoft Excel လို့ spreadsheet view gun တွေကဘယ်ထဲမှာပါလဲ application တွေမှာပါလဲနော်Oh, application ပါ။ Microsoft easily application ပါလေ။ဟုတ်တယ်နော်။အဲ့ဒါကျွန်တော်၅မှတ်ရောက်ပါပြီပေါ့။ဟုတ်တယ်လေ။ AC ပဲလေ၅မှတ်ရောက်ပါပြီ။တက်မိနစ်တော့မကြောက်ဟုတ်တယ်မလား။ Laptop, AR 1 laptop. ဟုတ်ပြီ။အဲဒီမှာ1ကဘယ်လောက်လဲ။ Number 2 to which part of the computer is D 2 to hard disk. နော်။ Number 1မှာဘာမိထားလဲဆိုတော့ D. နော်၊ तू ကဘာမိထားလဲဆိုတော့ကွန်ပျူတာတစ်လုံးပေါ့။အဲ့ဒီဟာကလွယ်ကူနဲ့တည်ဝါလို့ရတယ်ပေါ့။နော်ကျွန်တော်လက်ထက်မှာ၃နှစ်လက်ရှိ၃နှစ်ကွန်ပျူတာ၂မျိုးပဲရှိရဲ desktop နဲ့ laptop ။နော် desktop ဆိုတာစပွဲပေါ်မှာတင်သွင်းလို့ရတယ် laptop ဆိုတာကပေါင်ပေါ်မှာတင်သွင်းလို့ရတယ်။ micro computer ပါ။ micro computer computer တိတိတိတွေကိုပြောတာ။ကိုင်းလို့ရအောင်။ check computer နဲ့ micro computer ပဲလို့ပြောလို့ရမလား။ကျွန်တော်တို့လေ Raspberry Pi ကိုကြားဘူးလား။အဲကြားဘူး။အဲ့ဒါဆိုအဲ့ micro PC ဒီကွန်ပျူတာအရေးစားဘယ်လောက်ရှိလဲခင်ဗျအရေးစားဘယ်လောက်ရှိတယ်ဟိုတည်တည်လေးပဲတည်တည်လေးပဲခမန့်ပြပတ်ကြည့်ဘယ်လောက်ရှိလဲခမန့်ကြည့်ဟောလို့မစားဟဲ့အဲ့ရပါရောအော်အမီးဘူးရဲ့အောက်ခံအော်ဘယ်နဲ့ဟာဆရာအားပါရတယ်ဆရာအရေးစားဘယ်လောက်ရှိဒီမှာကြည့်တည်လေး USB pin နဲ့ဆိုတော့ကြာရ programming ကိုဒီတိုင်း worry ဘယ်လို learn လုပ်ကြရလဲဒီတိုင်းတပါကျွန်တော်ဒါ run လို့ရတယ်နော်ဒီသေးသေးလေးကိုအထင်မသေးနဲ့ကျွန်တော်အကြီးကြီးလေးသုံးတဲ့အတိုင်းပဲ run လို့ပါလို့ run 8 gig တော့ရှိတယ်ဒီသေးသေးလေးတကူကအဲ့ဒါ you want to run မဒီမှာလေး run cut ကဒီမှာဒီထဲမှာထည့်ထားတဲ့သေးသေးလေးပဲဒီမှာကျွန်တော်ပြီးဒီမှာ CPU ကဒီမှာပြီးကျွန်တော်တို့ RAM ကအပေါ်အမဲပါဘာလို့တာလဲဟမ်ဘာလို့တာလဲဆရာဒါတွေကိုသုံးပြီးတော့ तू က server တော့ပါလို့ထောင်းနေဗျပြီးရင်တခုတချို့ project တွေလုပ်ကြတယ်တချို့ project တွေမှာ computer အလုံးလိုက်ထည့်ရမှ project တွေရှိတယ်အဲ့တော့ကျွန်တော်တို့ဒီ deck သုံးနေ laptop computer တွေအလုံးလိုက်လည်းမထည့်ချင်ဘူးဆိုဒါတွေသုံးကြတယ်ပြီးတော့တော့ဖားစားလာဝေးရှိတယ်အဲ့တော့တော့တော့ဘူကြီးရပါဘူးလို့ပြောမသိဘူးအင်းเนาะအဲ့မှာဘာရှိတယ်ဆိုတော့ဒီမှာ USB port တွေရှိတယ်အဲ့ဒီ port ကနေ keyboard နဲ့ mouse ကို join ပြီးတော့ကျွန်တော်သုံးလို့ရတယ်เนาะ screen အတွက်ကကြာတော့ကျွန်တော်တို့က monitor နဲ့သုံးရတာဟုတ်ပါscreen အတွက်ကကြာတော့ကျွန်တော်တို့ကတခုခုသုံးရတယ်ဗျာဟိုဟာဆိုလဲဟိုဟာပေါ့ကျွန်တော်တို့ဒီ TV ဟိုဟာလေ TV နဲ့ join လို့ဆိုလဲ join ပေါ့ TV နဲ့ join လို့အဆင်ပြေဘူးဆိုရင်လဲကျွန်တော် projector တည်တယ်မလားဒီ power supply ကို operating system ဒီပါကျွန်တော် run လို့လို့ရလားဒီ game ကြာရလေ operating system run ထားတယ်အဲ့မှာအဲ့မှာကျွန်တော်ဝယ်တယ်ဆိုတော့ computer တလုံးလို့ပဲအကုန်လုံးလို့ရလားအကုန်လုံးလို့ရတယ်အဲ့ဒီတလုံးဝယ်တယ်ဆိုရင်ကျွန်တော်တို့က app ပေါ်မှာ operating system တခု run ထားတယ်အဲ့ operating system ကတော့ window မဟုတ်ဘူး linux ဒါပေမဲ့ကျွန်တော် window ပြန်ပြောင်းလို့ဆိုပြောင်းလို့ရတယ်
ဒီကောင်ဆရာဒါပေမဲ့အဲ့ဒါ window နဲ့ဆိုတော့နည်းနည်း lag ဖြစ်မှာပေါ့ဘာလို့ဆိုတော့ဟုတ်တယ် window နဲ့ဆိုနည်းနည်း lag ဖြစ်မှာဒါပေမဲ့ तू က window ကတော့ performance နည်းနည်းဟိုဖြစ်တယ် तू ကပြောမယ်အားပဲဝယ်ပြီးတော့ဖုန်းနဲ့ကြားကြီးပဲကြည့်အောင်လက်တော့မယ်တော့ဆရာဖုန်းကကြာတော့ computer monitor ဖြစ်တော့ပြုတ်လို့ရလားညာဟုတ်တယ်ဖုန်းကို computer monitor ဖြစ်တော့ပြုတ်ရလားဆိုရနိုင်တယ်နီလန်းရှိတယ်ညီလေးအတိကြတော့လေကျွန်တော်တို့လည်းပြောလို့ပြောခက်တယ်ဘာဖြစ်လို့ဆိုတော့ရတော့ကြာနိုင်တယ်မရနိုင်ဘူးဆိုတော့မရှိဘူးဒါပေမဲ့အပေါက်ကတပေါက်ပဲရှိရဆိုတော့မရလောက်အပေါက်ကတပေါက်ပဲရှိဒီမှာကျွန်တော်တို့ HDMI ဆိုတဲ့ဟာရှိတယ်ရာဒီ HDMI ကျိုးနဲ့ကျွန်တော်တို့ USB ဟိုဟာနဲ့ဂျားထဲမှာဆက်သွက်လို့ရတဲ့ရာတခုခုရှိမှဆိုရင်ရနိုင်တယ်ဟိုချိတ်လို့ရတယ် TV screen လိုမျိုးအသေးသေးလေးလည်းရှိရတယ်ကြားရလေ TV screen မျိုးအသေးသေးလေးနဲ့ကျွန်တော်ချိတ်မှဆိုရင်ရတာပေါ့ဒါနဲ့ချိတ်လိုက်ချိတ်ပြီးသုံးလို့ရတယ်ဈေးကသိမရှိဘူးဒါပေမဲ့ तू ကလေနည်းနည်းလေးတော့အချမ်းမခံဘူးဗျအချမ်းမခံဘူးဆိုတာကဒီအကြာကြီးသုံးလို့တော့မရဘူးထင်နေတာအဲ့ဒါလေးဝယ်ပြီး RTX တွေသွားဆော်ရင်တော့ဘလို့ရအာဒီကမြောက်ဟီတာဟီတာတက်မှတင်နေအဲ့ဒါဒီမှာဒါတွေက project တွေပါလေလို့တခါကျရင်သုံးတာဗျဒါတွေကလေဘာလို့မှမရှိပါဘူးဒါ3 3ချောင်းပဲရှိနေတယ်ဒီတစ်ခုလောက်မှအဲ့အဲ့7 8ဘေးဝယ်တော့7 8ဘေးဝယ်မှာဆိုတကယ်ကွန်ပျူတာပဲဝယ်လို့ခလိုက်တော့အေးလေအဲ့လိုဟာမျိုးတွေရှိတယ်လို့ဒီကဟုတ်ပြီနော်အဲ့တော့ခုနကဟာပြန်သွားမယ်အဲ့တော့အဲ့အဖြေမှာသုံးတဲ့နေဘယ်လောက်ဖြစ်မလဲလက်တော့ပေါ့အော်နံပါတ်2မှာကြတော့ကျွန်တော်တို့ data တွေကိုဟင်းဟောဆရာပထမဆုံးလေး share ပြရင် white book လေးအဲ့မှာရေးထားတဲ့ဟာလေးတစ်ချက်တော့ပြမရှိတော့ဘူးနံပါတ်လုံးဖြစ်တယ်ဒီမှာမရှိတော့ဘူးကျွန်တော်ပြန် share ကြည့်မယ်နော်ရှိလဲကံဖို့မရှိဘူးဆိုရင်လည်းတဲ့ super computer ကြောက်ရှိသေးတယ် computer super computer အခန်းတစ်ခုစာလောက်ရှိရဲ့အကြီးပဲအဲ့ဒါအာကာသရဲ့မှာ astrology တွေပညာရေးကို calculate တွေပညာရေးလို့တာဗျာပြရမှာအဲ physics ကဘာလဲ question တွေကိုကတ်ကြည့်လိုက်တော့ super computer ကလေ super computer ကဘယ်လို computer မျိုးလဲဆိုတော့ကျွန်တော်တို့ကဒီ super computer တလုံးရှိတယ်ဆိုပါဆိုဗျာအဲ့တော့အဲ့ super computer တလုံးမှာဘာတွေရှိလဲဆိုတော့ကျွန်တော်တို့က computer အများကြီးရှိတယ်ဒီခိုင်တခန်းတော့ computer အများကြီးရှိတယ်အဲ့အဲ့ computer အများကြီးကနေပဲဘာလုပ်လဲဆိုတော့အလုပ်တစ်ခုတည်းကိုသူကလုပ်တာနော်အဲ့တော့ computer အခိုင်တခန်းထဲမှာ computer အများကြီးစုတက်ထားတယ်အဲ့ဒီ computer တွေကသူ့အလုပ်သူ့လည်းကိုယ့်အလုပ်ကိုယ်လုပ်တယ်ဆိုရင်တော့ data center လိုမျိုးပေါ့နော်အဲ့လိုမျိုးဟာဆိုရင်တော့ကျွန်တော်တို့က super computer လို့ပြောလို့မရဘူးသို့ပေမဲ့နော်ဒီခုနကပြောတဲ့ဒီခန်းထဲမှာ computer အများကြီးထည့်ထားတယ်အဲ့ဒီ computer ရဲ့အကုန်လုံးကချိတ်ဆက်ထားတယ်ချိတ်ဆက်ပြီးတော့အလုပ်တစ်ခုတည်းကိုပဲသူကနော်ပေါင်းပြီးတော့ computer အများကြီးပေါင်းပြီးတော့ကျွန်တော်လုပ်တယ်ဆိုရင်ဒါဆိုကျွန်တော် super computer လို့ပြောလို့ရတယ်အဲ့တော့အဲ့ super computer တွေကဘာတွေလုပ်ပြီးလဲဆိုရင်ဥပမာကျွန်တော်ဒီမိုးလေဝသခန်းမှန်းနော်အဲ့တော့မိုးလေဝသခန့်မှန်းတယ်ဆိုတာကျွန်တော်ဒီမှာပေါ့ဒီဝက်ဆက်လေးမြင်ဘူးလား winning.com ဆိုတဲ့ဝက်ဆက်လေးမြင်ဘူးလားမြင်ဘူး no အဲ့တော့ဒါကကျွန်တော်မိုးလေဝသခန့်မှန်းတဲ့ဝက်ဆက်တစ်ခုပဲနော်အဲ့တော့ဒီမှာဆိုရင်ကျွန်တော်တို့ကဒီလေတိုက်နှုန်းတွေပြနေတယ်နော်ဒီမှာကျွန်တော်တို့ဒီကားဆိုရင်ကျွန်တော်တို့ခုမိုးရသည်ဆိုတော့ပင်လယ်ဘက်ကနေကျွန်တော်တို့လေတိုက်တာပေါ့နော်ကျွန်တော်ဆောင်းရသည်ဆိုရင်ကိုနေဘက်ကနေလေပြန်တိုက်တယ်အဲ့လိုလေးတက်တဲ့ခါမှာမုံတိုင်းတတိယမျိုးပေါ့ကြားဘူးလားမုံတိုင်းရှိတယ်ပေါ့ပြောတယ်ကြားဘူးပဲအဲ့တော့ကြားဘူးလေဆိုတာဘာဖြစ်လို့မုံတိုင်းဖြစ်လဲဒီလိုလေဝေလေးဖြစ်လို့မုံတိုင်းဖြစ်တာနော်ဒီလေဝေကဘာလဲအပြာရောင်ကြီးကဟာအပြာရောင်ကြီးရေရိုးဟာတွေပဲရေလေးရေလေးအဲ့နီရောင်အောင်တကဘာလုံးနီးပါးကိုရှင်မိုးရွာနေတာပေါ့အေးပေါ့မဟုတ်မိုးရွာနေတာမဟုတ်ဒါမိုးရွာနေတာပြတာမဟုတ်ဒါဒီဟာကြီးကလေတိုက်တာပြတာဒီမှာလေကျွန်တော်တပူဝင်းဆိုတယ်ဒီမှာကြည့်ဝင်းကိုကြည့်ဒီမှာဝင်းလေတက်တာပြတာအဲ့လေတက်နေကိုကြည့်ပြီးတော့ကျွန်တော်မော်ဒိုင်းဖြစ်မဖြစ်ဆိုပြီးတော့ဒီအာကာသအဲ့မှာ rain thunder ဆိုတဲ့ another option တခုရှိတယ်အဲမိုးလေဝသဟိုပါဘောမိုးလေဝသပညာရှင်တွေကခံမှန်းကြတာသူတို့ကဒီမိုးလေဝသဆိုတာကပြိုတင်ပြောလို့မရဘူးခံမှန်းကြတာပေါ့နော်အဲ့တော့ဒီမှာကျွန်တော်တို့ကဒီလိုဝိုင်းဝိုင်းလေးဖြစ်နေတယ်အဲ့တော့ဒီဝိုင်းဝိုင်းလေးဖြစ်နေဆိုတော့ဒါကမကြာမီဒီနေရာမှာမော်ဒိုင်းဖြစ်နေချင်းရှိတယ်သို့တော့သူဒီပျောက်သွားမလားပျောက်မလားဆိုတော့ဒီရားရဲ့ကန်တရားပေါ့နော်အဲ့တော့လေကလေဖြစ်အားနဲ့ရန်ဟိုများတဲ့ဘက်ကနေနည်းတဲ့ဘက်ကသူကလို white ပြီးတော့တိုက်သွားတာလေပွေဖြစ်သွားတယ်အဲ့တော့ဒီလေပွေရဖြစ်ဖြစ်ဒီနားရလေပွေဒါမော်ဒိုင်းဖြစ်တယ်เนาะအဲ့တော့ဒီမှာတော့အဲ့ဒါရောခေကနေလမ်းကြည့်ဒီကနေအဲ့တော့အဲ့ဒါလေးလမ်းကြည့်တယ်အဲ့ဒါ super computer ကနေတွက်ချက်ပြီးပြန်ထုတ်ပြီးတာအဲ့လိုမျိုးအချက်လက်တွေရောက်ဖို့အတွက်လေသူကဘာလုပ်ထားလိုက်ဆိုတော့ဒီကဘာတဝန်းလုံးမှာရှိတယ်เนาะဒီကုန်းလေးပိုင်းတွေရောเนาะအာကာသစခန်းတွေရောရေပင်လယ်ရေပင်လယ်ရေအောက်ထပ်မှာရောဘာတွေထည့်ထားလိုက်ဆိုတော့ sensor လေးတွေသူကပစ်ချထားတယ်เนาะဒီကဘာလုံးမှာရှိတဲ့ပင်လယ်ပြင်အောက်မှာ sensor လေးတွေထည့်ထားတယ်ဒီလှေနဲ့ကျွန်တော်တို့ခီးသွားဖူးတဲ့သူတွေဆိုရင်နော်ဒီ speed boat တို့ဘာလို့လဲစီးပြီးတော့ခီးသွားဖူးတဲ့သူဆိုရင်ပင်လယ်ပြင်ကိုခီးသွားဖူးတဲ့သူဆိုရင်သိလိမ့်မယ်နော်တင်မတို့ဘာလို့စီးဖူးတဲ့သူဆိုရင်ကျွန်တော်တို့ဒီအာကာဟိုဘောပင်လယ်ရေပြင်ကြီးထဲမှာတစ်ခါကြိုက်နေလို့ချက်ပြမိမိတ်တော့မိတ်တို့လေးနဲ့ကျွန်တော်တို့ဒီမီးလေးတွေနော်ရေထဲမှာကျွန်တော်စိုက်ထားတဲ့ဟာလေးတွေရှိအဲ့ဒါလေးတွေပေါ့
အဲ့ကနေပြီးတော့သူကဘယ်ကိုပို့တယ်လဲဆိုတော့ data ချက်လက်တွေကိုဒီအာကာသဒီသူ sensor ချတာလေသူဘိုစီကိုသူကပြန်ပြီးပို့တယ်ပို့တော့ကျွန်တော်ကွန်ပျူတာတစ်လုံးမှာနော်ဒီခဏန်းနေတင်ချာတွေကိုသူကတစ်ချက်လို့ရတယ်တစ်ချက်လို့ရတယ်ဆိုမှသူ့မှာလည်းအကက်သက်ရှိတယ်နော်ဒီဘီလီယံနဲ့ချီတဲ့ခဏန်းတွေကိုတွက်ချက်မယ်ဆိုရင်နော်ဒီတန်ဟိုခဏန်းအများကြီးကိုသူကတွက်ချက်မယ်ဆိုရင်ဘာဖြစ်လဲဆိုတော့အချိန်တစ်ခုတော့သူကပေးရတယ်ဒါပေမဲ့ဒီမိုးလေဝသခံမတဲ့ကိစ္စမှာကအဲ့လိုမျိုးမရဘူးချက်ချင်းတွက်ချက်ချင်းဖြစ်ထွက်ချက်ချင်းဖြစ်ရှာချက်ချင်းလုပ်ဖို့လိုတယ်တဘောလားကျွန်တော်ဗျာကျွန်တော်ကွန်ပျူတာကဘလောက်လေးလံတယ်ဆိုတော့အဲတွက်ချက်လို့တော့ရတယ်ဗျာဘလောက်လေးလံတယ်ဆိုတော့ခါကြကျကျွန်တော် small PC မှာနေ program တစ်ပုဒ်ကျွန်တော်စိတ်လေတဲ့ခါမှာဒီအတုံးလေးတွေ graphic ပုံလေးတွေပါလာတဲ့ program ဆိုရင်တော်တော်များများတက်မလာတော့ဘူးလေနည်းနည်းဆောက်ရတယ်မို့လားဟုတ်တယ်မို့လားဟုတ်တယ်ဆက်နော်အဲ့ဒါ तू ကတွက်ချက်တယ် तू ကအဖြေဦးတော့ထုတ်ပေးတယ်ဒါပေမဲ့ real time မရဘူးအဲ့ real time လုပ်ခြင်းနဲ့ဆိုရင်ကျွန်တော်ဘာလို့ရလဲ second ပိုင်းတွေဗျာဒီအချက်လက်တွေက second ပိုင်းပေါ့တစ်စက္ကန့်အတွင်းမှာ तू ကသူ့ရဲ့ station သူ तू ကပြန်ပို့လိုက်မယ်အဲ့ပြန်ပို့လိုက်တဲ့အချက်လက်တွေပေါ့မူတည်ပြီးတော့ second ပိုင်းအတွင်းမှာပဲနော်အဲ့ကွန်ပျူတာကနေပြီးတော့တွက်ချက်မယ်တွက်ချက်ပြီးတော့ချက်ချင်းအဖြေထုတ်ပြီးတော့ဒီ website ပုံမှာလာတင်မယ်နော်အဲ့လိုမျိုးလုပ်ချင်တာတွေ့ပြတဲ့အချိန်မှာအဲ့လိုမျိုးအလုပ်တွေမျိုးလုပ်တော့မှဆိုရင် तू ကဘာလို့လဲဆိုတော့ super computer ကြီးကြီးလို့လေနော်တဘောပေါ်တာအဲ့လိုအဲ့တော့ကျမတို့ကလေအဓိကကဗျကျွန်တော်တို့ချက်ချင်းလို့ရည်မျိုးအဖြေကိုနော်ကွန်ပျူတာတစ်လုံးနဲ့တွက်ချက်မှဆိုရင်တချို့ data ချက်လက်တွေတွက်ချက်မှဆိုရင်ကျွန်တော်တို့လနဲ့ချီနှစ်နဲ့ချီပြီးတော့ကြာဝါနိုင်တယ်အဲ့လိုကြာဝါနိုင်မှဆိုရင်ကျွန်တော်လက်တွေမှာအဖြေရတာတဲ့ခါလက်တွေမှာကျွန်တော်ပြန်ပြီးတော့အသုံးချလို့မရတော့ဘူးအဲ့လိုဟာမျိုးတွေကြောင့်ကျွန်တော်တို့ကဒီ super computer ဆိုတာကြီးပေါ်လာတာနော်နောက်တစ်ခုကကျွန်တော်တို့ theory by တွန်ညာတဲ့ခါကျအဲ့ဒီဟာကြီးပဲကြီးပြီးတွန်ညာတာအများစုကကျွန်တော်တို့အဲ့ဒီဟာကိုပဲကြည့်ပြီးပြောတာဥထုံးရင်တို့ဘာလို့ဆိုတာလဲကျွန်တော်တို့နော်မနိုင်ငံမှာမိုးလေဝသပါစကန်ရှိတယ်ဘာညာပြောရတယ်မလားဒါပေမဲ့အဲ့ဒါတွေကအဲ့လိုကြီးကျွန်တော်ခံမှန်းလို့ရတာမဟုတ်ဘူးဒီကကကျွန်တော်တို့ဒီတူတူကအဲ့ဒီဟာကိုပဲကြည့်ပြီးပြောရတာအဲ့ဒီဟာကိုကြည့်ပြီးတူတူကဒီအချက်လက်ပေါ်ကြည့်ပြီးတော့သူပညာရှင်တွေကဖြည့်မှန်းမဖြည့်ဘူးဆိုတော့ခံမှန်းရတာပြောရတာတဘောပေါ်လားဒီချက်လက်တွေကို तू ကအလိုလိုနေတက်တာမဟုတ်ဘူး तू တွားပြီးတွက်ချက်လို့ရတာမဟုတ် तू ကအလိုလိုနေနော်ကျွန်တော်တို့လူဆိုရဗျာလူမှာအကက်သက်ရှိတယ်လေဗျာသူကတနေငံလို့သူကဘယ်သိနိုင်မလဲတကဘာလုံးကိုဘယ်သိနိုင်မလဲအော်တကဘာလုံးနဲ့ဆိုင်တဲ့အချက်လက်တွေကိုရလာတယ်ရလာတဲ့ပုံမှာမူတည်ပြီးတော့သူကဒါဆိုရင်အရင်နှစ်တုန်းကဒီချိန်တုန်းကဘာဖြစ်ခဲ့တယ်လဲဆိုတာမှတ်တမ်းလေးတွေသူကတင်ပြီးတော့ဒီအချက်လက်တွေကိုကြည့်ပြီးတော့သူကပြန်ပြီးပြောတာခံမှန်းမှုတွေပြန်ပြောတာတဘောပေါ်လားရမလားအော်အဲ့တော့ခံမှန်းမှုဆိုတဲ့အတိုင်းပေါ့ခံမှန်းမှုဆိုတဲ့အတိုင်းကျွန်တော်တို့ 100% တော့ကွက်တီတော့ပန်ဖန်မလဲဘယ်နေရာမှာမုန်နိုင်ရှိတယ်လို့သူကကြီးညာလိုက်မယ်အဲ့ဒါ 60% တော့မှန်ပါဖို့နော်အဲမှန်လာပါ 80% ပေါ့ 100% ကွက်တိတော့မှန်ဘူးဘယ်တော့မှမိုးလေဝသဆိုတာခံမှန်းတဲ့ຢာဖြစ်နေလို့လေဟုတ်တယ်မလားသိလားအဲ့ဒါကိုမိုးရေးချိန်ကျွန်တော်80လောက်ရှိမယ်လို့ပြောတဲ့ခါဆိုကျွန်တော်တို့မှာ60လောက်ပဲရှိရတယ်ခဏဒါခံမှန်းတာဖြစ်နေလို့အဲ့ဒါအရင်တော့ကအဲ့လိုစက်တွေမပေါ်ခင်တော့ကဘယ်လိုခံမှန်းကြအဲ့လိုစက်တွေမပေါ်ခင်တော့ဘာခံမှန်းကျယ်တွေသွားလာတဲ့ပုံကြီးကျွန်တော်ဘေးလင်တွေ့တာပေါ့ဘာညာပေါ့နော်ကျွန်တော်တို့ဒီခင်မိတဲ့အချိန်မှာဆိုရင်ကျွန်တော်ဘာတွေပြောမလဲမိုးခေါ်တယ်လို့အဲဘာဖြစ်လို့မိုးခေါ်တယ်လို့အဲ့လိုမျိုးလာမှာပေါ့ဒီအယူဆွဲတဲ့ခေတုံကဆိုရင်ကျွန်တော်တို့ကရစ်ပူစော်မှမိုးရွာမယ်လို့ဘာလို့စင်ပြူတော်ရှိလို့မိုးရွာတယ်လို့ဘာလို့လာမှာပေါ့အဲ့လိုမျိုးတွေအပါမေ့ချင်းတရား7ပါးနဲ့ညီလို့မိုးရွာတာလို့ဘာဖြစ်တာလို့အဲ7ပါးနဲ့မညီလို့မိုးခေါ်တာလို့ဘာဖြစ်လို့အဲ့လိုမျိုးလာမှာပေါ့ဟုတ်တယ်မလားဟုတ်အဲ့ဒီလိုမျိုးခံမှန်းမှုတွေပေါ်လာတော့ဒီလိုသိပ္ပံနီးကြတယ်ပေါ်လာတော့အဲ့ဒီဟာတွေပြောက်သွားတာလေရမယ်နော်ဒါတော့ကျွန်တော်လေးတိုက်နေဦးပေါ့နော်ဒါကိုဒါဒီအောက်ကဟာဒါ rain thunder တဲ့ rain thunder ဆိုတာကလည်းကျွန်တော်တို့ကဒီလေးတိုက်နေဦးပေါ့အခြေခံတာပဲလေနော်ဒီမိုးရွာတယ်ဆိုတာကမိုးရီဆဲဆိုတာကလေးတိုက်တဲ့နောက်ကိုလိုက်တာလေမိုးရွာအတိတ်တခါလေးတော့ဆက်ခွာမှကျွန်တော်မရွာဘူးစောင်းစောင်းကြီးရွာတာလေဒါတော့သိမှထင်တယ်ကျွန်တော်ဒီရီချိုးခန်းထဲမှာရီချိုးရင်တော့ရီဆဲကတော့တက်တက်ကြတယ်ဒါပေမဲ့မိုးကတော့ဘယ်ဆော့ခါမှရီချိုးခန်းထဲရီဆဲတွေမျိုးတက်တက်မကြအောင်စောင်းပြီးတော့ကြာတာလေးတိုက်တဲ့အလိုက်သူကကြာတာအဲ့ဒါကလေးတိုက်နေလိုက်သူကမိုးကလိုက်တာနော်လေနောက်ကိုမိုးလိုက်တာရမယ်နော်အဲ့ဒါသိရနော်ဒီမှာ rain နဲ့ပတ်သက်တဲ့ဟာတွေဒီမှာနှင်းကြတဲ့ဟာတွေပတ်သက်ပြီး information တွေပေါ့လက်တလို့တော့ဘာနှင်းမှမကြတော့ဘာမှမပေါ်နော်နောက် thunderstone ပေါ့နော်မိုးကြိုးမိုးတိုင်းရှိတဲ့နေရာတွေကဘယ်နေရာမှာလဲအဲဒါပြောင်းလဲသွားပြီပေါ့နော် thunderstone ရှိနေရာတွေအဲ့တော့ဒီမှာကျွန်တော်ကြည့်ဒီမှာ color တွေမြင်ရလားဒီ color ဆိုရင်ဘာမှမရှိဘူးဒီမှာဆိုရင်ကျွန်တော် under ရှိတယ်ဒီအပြာဆိုရင်လောကရှိနေတယ်နော်တွားကြီးအပြာဆိုရင်တော့ဒီမှာဆိုကျွန်တော်အနီဆိုရင် 1 ပေါ့နော်ဒီမှာဆိုကျွန်တော်အဝါလေးဖြစ်နေတော့ဒီမှာ 0.25 နဲ့ -1 နဲ့ကြားထဲမှာရှိတယ်ပေါ့ 0.25 နဲ့ -1 နဲ့ကြားထဲမှာပေါ့ဒီအဝါလေးဖြစ်နေနေရာနော်ဒီမှာကြည့်မြန်မာနိုင်ငံလည်းပါနေနော်ခုနတော့အားရောအိမ်ပြင်းတာဝိုးစုပ်ပြက်အေးတန်တဆုံးရှိတယ်ဝိုးစုပ်မှုတိုင်းရှိတယ်အတိထားကြပေါ့နော်မိပါတယ်ပြင်မာရတယ်ပေါ့
ဟုတ်ပြီနော်ကစ်စင်ဘောက်ကဟာကျော်ကစ်စင်ဘောက်ကဟာမဟုတ်ဘူးဒီမှာလေကျွန်တော်ကြည့်ပါလားဒီမှာမိုက်နောက်ဝမ်းနဲ့ဒီဂျာတဲ့မှာဒီမှာရှိနေတယ်ဒီနေရာကြီးရန်ကုန်မှာစင်ပူဆိုးနေတယ်ကြည့်ပါလားဒီမှာကြည့်နီးနေတယ်ဒီမှာကြည့်ဒီမှာကြည့်ဒီနေရာလောက်ဖြစ်နေပြီဝမ်းကျွန်နေပြီမရလားเนาะကျွန်တော်တင်းနေတဲ့အတိုင်းကတော့တင်းနေတဲ့အတိုင်းကတော့နည်းနည်းလေးเนาะ 0.25 ကျော်ကျော်လောက်မှာရှိနေပြီเนาะဒီမှာကျန်တဲ့နေရာမှာရှိလားဒီနေရာတွေမှာရှိလားမရှိဘူးမှာသူတို့ရကเนาะသူတို့ကောင်းနေတဲ့မျိုးလို့ထင်ပါတယ်အများကြီးပဲเนาะသူကမြန်မာနိုင်ငံနှက်ပြောက်ပဲเนาะမိုးကျုံမိုးလည်းဖြစ်နေတာနေပြည်တော်ဆိုရင်နေပြည်တော်ရန်ကုန်လွတ်တဲ့နေရာတော့မရှိဘူးထင်တယ်ရန်ကုန်ကအများဆုံးပဲပတ်သိမ်းရန်ကုန်ကတဝမ်းလုံးပဲဟာအင်းတရာအင်းတရာပတ်သိမ်းခရမ်းရောင်ခရမ်းရောင်အဆိုးဆုံးလေးပေါ့ဒီမှာဒီဒီအဆိုးမှာရန်ကုန်မှာခရမ်းရောင်လေးပေါ့လေနေဆိုးနေပြီဆိုးတော့မယ်အဲဒီမှာဆိုးဆုံးပေါ်တာဆိုရင်ချနေပြီပေါ့ကွာပြောမလို့မဟုတ်ဘူးနိုင်လက်စီးရရောင်ခရမ်းရောင်မွေးလာအဲ့ဒါဟုတ်လို့ဟုတ်ပြီဒီမှာကျွန်တော်အပူချိန်လေးမှာကြည့်လို့ရတယ်ဒီမှာနီရဲနေတယ်ဆိုတာကျွန်တော်ကြည့်တော့ဒီမှာ40လောက်ရှိနေပြီเนาะကျွန်တော်ဒီမှာဒီလို20လောက်ရှိတယ်ကျွန်တော်ဆိုရင်ဒါအပူချိန်ရတယ်နော်ဒီအပူချိန်ကိုကြတော့ဒီမှာရှက်ရှက်ပါပါအေးတယ်မှာရှက်ရှက်ပါပါအေးနေဟဲ့လေအိန္ဒိယကပူရဲနေရောတစ်ပင်နေခုတ်ပြီးလိုက်လို့ထင်တယ် UAE ဆိုတာကျွန်တော်တို့ကန်ဒါရနိုင်ငံလေသိတာဒူဘိုင်းလာပါလားဟုတ်ဒူဘိုင်းရှိနေရတယ်ဒူဘိုင်းမြို့လို့ရှိပါတယ်ဒူဘိုင်းကဟိုလား UAE ရဲ့မှာဒူဘိုင်းအင်းအင်းမာကြီးသူကနေရနေလေကန်ဒါရတို့ဘာဖြစ်နေလို့လဲအော်အဲစင်ပူပါနေသူတို့မှာ air con ရှိတယ်စီရှိတယ်အဲမီးစက်ရှိရင် air con မောင်းလို့ရပြီနော်ဒါအပူလှိုင်းနေဖြတ်တာနော်အပူကလည်းကျွန်တော်လေတိုက်နေတယ်သူကသွားပြီးတော့လိုက်နေရနောက်ကျွန်တော်တို့ဒီမှာအဲနောက်ဘာရှိဦးမလဲဒီမှာကျွန်တော်တို့ crop တင်တူထက်တာဟာနဲ့ပတ်သက်ပြီးတော့ပြောနေတာဟာတွေရောနော်တင်တူထက်တာတော့ဒီမှာထူထက်နေတာပဲသူကလည်းသူတော့နောက်ကျွန်တော်တို့ဒီမှာလှိုင်းမိပေါ့နော်အဲ့လိုမိတာဘာညာပြောလဲလိုင်းမီဆိုတာပင်လယ်ထဲမှာပဲဖြစ်တဲ့အတွက်ကျွန်တော်သူကပင်လယ်ဘက်ဟာပဲသူကပြနေတာเนาะလိုင်းမီတာမှာလည်းကျွန်တော်ဒီမှာကြည့်မယ်ဆိုရင်တွေ့ရလိမ့်မယ်။ဟောဘာပဲ5 2 2ဟုတ်ပြီ။เนาะကျွန်တော်ဒီမှာအောက်မှာတက်ပလီပင်လယ်လာပါလေ။တော့လှအောင်လာပြီ။เนาะဒီမှာကျွန်တော်လှိုင်းနေရာဒီမှာတွားနေတယ်။လှတယ်ဆိုပြီးမှဒီမှာเนาะကျွန်တော်တို့အလဲအလတ်စစ်ရောက်နေတယ်เนาะလှိုင်းကတော့နှိမ့်နေရမဟုတ်ဘူး။ဒီဘက်ကတော့ဒီမှာလှိုင်းလုံးနေရာဒီဘက်ကနည်းနည်းလေးညိတ်တယ်ဗျ။နော်ထိုင်းဘက်ကတင်ရနော်ဒီအရင်ပင်လယ်မှာအစ်စစ်ကြီးကူးလို့ရတယ်အဲဒီမှာကြောက်လှိုင်းမိတာနဲ့ညစ်နေတယ်နော်နီရောမနေသေးဘူးနီကနီးနေပြီဒီနေရာလောက်ဆိုရင်ဒီမှာတားနေနေပြီလှိုင်းသားမြင့်နေပြီလှိုင်းမြင့်လို့လှိုင်းဟိုဘက်ဖြစ်သွားရင်လည်းဆူနာမီပဲဝင်တတ်တယ်နော်တကယ်တော့ဆူနာမီကတော့လေဘယ်လိုခြေနေမျိုးဆိုရေအောက်မှာငလင်းလောက်မှသူကဖြစ်တာလှိုင်းဟိုဘက်မြင့်ပြီးတော့ဆရာအော်စတြေးလျဘက်ကတော့သွားနောက်ကျွန်တော်တို့ဒီမှာပေါ့ဘာဘယ်ရောက်ပါဒီမှာဒါကျွန်တော်လည်းမသိဘူးဒီဟာနှစ်ခုရောက်လေဒါပင်လယ်ရေပူချိန်ပေါ့နော်ပင်လယ်ရေပူချိန်များရယ်နော်ကျွန်တော်ဘယ်မှာပင်လယ်ရေထဲမှာပူနေတာစီးတမ်ပရေချာတဲ့30လောက်ရှိတယ်နော်ဒီမှာရေတွေကရေစီးချောင်းတွေကသွားနေရုံနဲ့လေးတွေကြီးအတူရေရှောင်းနေတာနော်အဲနောက်ကျွန်တော်တို့လေထုညဉ့်ညံ့မှုအော်အဲရကွယ်လေတီတဲမှာပါရှိတယ်။အဲဘယ်နေရာကိုကြည့်ရလဲ။ဖဲရတယ်။အဲ့ဒါမြန်မာပြည်ကြည့်ရတာ။ဒီမှာလေမြန်မာပြည်ကြည့်ရတာ။ကဘာလုံးကြည့်ရတယ်။အဲ့မှာကျွန်တော်တို့ဒီမှာအဲရကွယ်လေတီတို့ကျွန်တော်တို့ထွက်လိုက်ပြီဆိုတာဒီမှာ NO2 တို့ PN2 တို့နော်ဒီမှာအိုဇွန်လောက်တို့အများကြီးပြည့်ရလိမ့်မယ်။အဲ့တော့ကျွန်တော်အိုဇွန်လောက်ကဘယ်နေရာမှာပေါက်နေလဲပေါ့ကျွန်တော်ရှာကြည့်မယ်။နော်အိုဇွန်လောက်ပေါက်နေနေရာတွေမြင်ရဒီမှာလည်းပေါက်ရှင်နေတယ်။အစိမ်းရောင်ဆိုပေါက်တာအင်းအဲ့လိုပြောလို့ရတယ်အများကြီးပဲနော်ဦးဇုံကတော့ဦးဇုံကကြောက်တယ်အဲ့လိုပင်လေရင်ကြောက်တယ်ဒီဘက်ကကျွန်တော်တို့ဘက်ကတော့ AC ပဲဘာမှလည်းဆံမြန်မာဒီမှာလေ Airquality ပြောက်လို့ရလား Airquality တီးလားဒီမှာလေ Airquality တီးပဲလေ Airquality ဒီမှာ NO2 Nitrogen ပါဝင်ဝင်မှုတော့ဘယ်လောက်ရှိလဲ Airquality ပဲကြည့်ကြည့်စစ်ချက် Airquality ဒီမှာ Airquality Airquality ကမြန်မာနိုင်ငံမှာတော့ရှိတော့ရှိရမြန်မာနိုင်ငံမှာတော့ air quality ကောင်းသေးတယ်။နည်းနည်းကောင်းသေးတယ်။နော်ဒီမှာတနင်္ဂနွေလုံးနီးပါးဟုတ်ပါမရှိဘူးလုံးဝ။တနင်္ဂနွေလုံးနီးပါးကောင်းတယ်။တ
တယုတ်ကပဲရောက်သွားပြီတယုတ်ကဒီပုံမှာမဟုတ်လားရန်ကုန်တည်းရန်ကုန်နဲ့နေပြီးတော့မှတော့နည်းနည်းဖြူနေဖြူနေတယ်ဒီညလာပေါ့တစ်ကြော်ပေါ့စိတ်ုံနေများတာဟုတ်တယ်တယုတ်နိုင်ငံဆိုဘူဟာတောင်းမှာပဲရောက်သွားတယုတ်ကဒီရတယ်ยับเจนน่ะได้มั้ยเนาะดาเอคอลิตี้ជីได้อีกก็ดา windy.com มาเราเลยได้ป่ะเนาะดาคุณน่ะก็ซุปเปอร์คอมพิวเตอร์เนี่ยปัดตัดไปแล้วชิงปัดอ่ะป่ะตัวอะไรตะบัดลงปัดตะบัดตะบัดสาตัวอ่ะคําชี้รู้ได้ดีมาสุជីดีอ่ะเลยเราก็ play เลยมั้ยเนาะอ่าดาลาปอนนี่ดีเดี๋ยว play เลยมั้ยตัวมา play ว่ะดิมั้ยตะบัดลงสาตัวอ่ะคําว่าအဲ့ဒီမှာစနေနေ့ထိသူကအခမ်းအနားရတယ်။နော်နောက်တစ်ပတ်ပေါ့နော်နောက်တစ်ပတ်စနေတင်ငွေနေ့ထိသူကအခမ်းအနားရတယ်ဒီမှာကြီးသူကဖြစ်နေရင်ပုံလေးကိုပြောင်းလဲသွားတယ်ပြည်ပြည်နဲ့ရမယ်နော်အဲ့တော့ကြည့်ခမ်းမတာပါ။အဲ့မှာဒီချက်လေးတွေကလည်းပြောင်းလဲမှုရှိနိုင်တယ်။နော်ဒီလေးညဉ့်ညမ်းတာကိုကြောက်ခမ်းမန်းလို့ရအောင်လေးတွညဉ့်ညမ်းတာကိုခမ်းမန်းတာတော့မဟုတ်ဘူး तू ကလေတိုင်းတာတာတိုင်းတာလိုက်တယ်တိုင်းတာလိုက်တယ်ကဒီပုံနိုင်ဆက်သွားမစီဘယ်လိုချင်းနေတိဖြစ်နိုင်တယ်ဆိုပြီး तू ကကျူကြီးခံမလိုက်တော့ဗောဒါမျိုးလေတိလာအဲ့တော့အဲ့ခံမတဲ့ဟာကလည်းကျွန်တော်တို့ကအကွက်တကြီးမှန်တယ်ဆိုတော့မဟုတ်ဘူးကျွန်တော်တို့ကဒီဥပမာတနင်္လာနေ့မှာထူခြားတဲ့ဖြစ်စဉ်တွေကဖြစ်သွားတယ်ဖြစ်သွားပြီးတော့ထူခြားတဲ့ဖြစ်စဉ်တွေကဖြစ်သွားပြီးတော့ကျွန်တော်တို့ဒီသူ့ရဲ့ data ကိုဖမ်းယူထားတဲ့ sensor ကနေပြီးတော့အဲ data တချို့ရသွားပြီဆိုရင်ဒီမှာကြောင်းလဲမှုတစ်ခုတော့ဖြစ်ရင်ဖြစ်မှာပေါ့ရမယ်နော်အဲ့တော့ဒါကတော့ကျွန်တော်တို့ super computer နဲ့ပတ်သက်ပြီးကြုံလို့ပြောပြတာအဲ့တော့တခြားနောက် super computer နဲ့ပတ်သက်ပြီးအသုံးဝင်တဲ့ကိစ္စတွေရှိတယ်အဲ့ဒါပဲလို့ဆိုကျွန်တော်တို့ဒီ graphic နော် graphic animation ခုတ်တာပေါ့ဒီရုပ်ရှင်ဇာတ်လမ်းတချို့သိပါပါဒီဘာဟုတ်ပါလိကြည့်ပြလားဘာဟုတ်ပါလိကြည့်ဘူးရဲ့ဆရာမပြောမပြောအဲ့ဒီကဇာတ်လမ်းလေကျွန်တော်တို့နောက်ခံဇာတ်လမ်းကြီးနောက်ခံဟိုဝါးကြီးမိုက်တယ်လေအဲ့တော့ဘာဟုတ်ပါလိဟိုဝါးကြည့်ဘူးလေမေးသွားပြီဆိုကျွန်တော်နောက်တစ်ခုပြောမယ် God Egypt ကြည့်ဘူးလား God of Egypt God of Egypt of of igile ဒီကကြည့်ဘူးလား cover igile ကြည့်ဘူးလားငါကြည့်ဘူးမနေနဲ့တေယုတ်ကတော့ကြည့်ဘူးမနေနဲ့ cover igile မကြည့်ဘူးဆိုရင်တေယုတ်ဆက်လန်းနေတယ်ရောအမှားကျွန်တော်တို့ဘာညာသိရမလားအဲ့မှာလေနောက်ခံပုံတွေအရန်လှတယ်ရှုခင်းတယ်လေ movie background အကုန်လုံး animation ဟုတ်တယ်အဲ့ဒီဟာတွေအကုန်လုံး animation တွေ तू က animation လို့မထင်ရဘူးလားမထင်ရတကယ်ဟုတ်လားတကယ်ဟိုဟာအဲ့ဒါ तू ကနည်းနည်းလေးကအစ तू ကတိတ် animation ခုတ်လာတာအဲ့တော့အဲ့လိုဟာမျိုးဆိုရင်လုံးဝဖြစ်အောင်ဆို तू ဘာလုပ်တာလဲဆိုတော့ခုနကပြောတဲ့ဒီ super computer တွေတုံးပြောလို့ကလောက်ထားတာနောက်ခံကို detail အရေးကြာတယ်ပဲဆက်နောက်ခံကို run ထားတာပေါ့အဲ့ဒီမှာအဲ့ဒီနောက်ခံကိုဖွင့်ထားပြီးမှရှေ့မှာကျွန်တော်ဖြတ်လျှောက်တာပေါ့မင်းသားနဲ့မင်းသမီးကအဲ့လိုလည်းဖြစ်ကြရဖြစ်မှာဗျာခါကြိုင်ကျွန်တော်တို့ကဒီတေယုဇလန်တဲဆိုရင်ပူဆူးတယ်ဗျာတေယုဇလန်တဲဆိုရင်တေယုဇလန်ဇကားတွေမှာဆိုရင်အပြင်ကချနေတာဒီတိုင်းချနေတာကျူးတွေပါဆွဲထားတာအဲ့ဒါတွေသူကဖျောက်ပစ်လိုက်တာလေဒါမျိုးတွေကမြန်မာဇကားစူပါကွန်ပျူတာနဲ့ဘယ်ကလာအောင်နေထူးနိုင်လေဟိုကជីဆိုင်ကြီးတွေဖမ်းပြတာကြည့်ပြီလားဟမ်နေထူးနေဇလန်ကြည့်ပြီလားជីဆိုင်တွေဖမ်းပြရဇလန်ជីဆိုင်နဲ့တနက်နေ့ပြည်တာជីဆိုင်တွေဖမ်းပြီးတော့ပြန်ပစ်လိုက်ရေជីဆိုင်နဲ့အဲ့ဒါလည်းမရလို့ဆိုပြီးအမြောက်နဲ့ပြည်တယ်အမြောက်ငါးလုံးကိုစပါကွန်ပျူတာနဲ့လုပ်တာ။ဘယ်လားစပါကွန်ပျူတာကိုကိုချက်ပြီးတော့အတေးချက်လုပ်ထားတာလေးဒါ။နောက်ကျွန်တော်တို့နောက်ထပ်တစ်ခုကဘာလဲဆိုတော့ဒီမှာပေါ့နော်။ကွန်ပျူတာမှာတဲ့ information တွေသိမှုတဲ့ဘယ်အစိတ်ပိုင်းကိုသုံးပြီးတော့သိရတာလဲတဲ့။ကျွန်တော် monitor ကိုသုံးပြီးသိရလား၊ပေတောင်ကိုသုံးပြီးသိရလား၊ keyboard ကိုသုံးပြီးသိရလား။ hard disk ။ hard disk ကိုသုံးပြီးသိရတယ်နော်ကျွန်တော်တို့ import output import နဲ့ output နဲ့ကြာမှာ process ရှိတယ်အဲ့ process ကရလာတဲ့ဟာတွေကိုဒီ storage device တစ်ခုခုဖြစ်တဲ့ hard disk နော်ဒီတစ်ခုခုမှာသိရတာပေါ့နော်နောက်ကော Google ဆိုတာပါလေတဲ့ all these search engine Google ဆိုတာ search engine တဲ့ဟုတ်တယ်နော် search engine browser လည်းမဟုတ်ဘူးလား Google မဟုတ်ဘူးလေ Google ဆိုတာ browser မဟုတ်ဘူးလေကျွန်တော် site engine ဒီမှာ browser တစ်ခုရှိတယ် browser ဆိုတာက software တစ်ခုပဲ software လေးတစ်ခုပဲအဲ့ဒီ software ပုံမှာကျွန်တော်တို့က site engine နဲ့ Google ကိုသုံးတာအဲ့တော့ကျွန်တော် Google မသုံးမကြိုက်ဘူး Google ကိုမကြိုက်ဘူးကျွန်တော်ပြောင်းရသေးတယ်ဘယ်မှာသွားပြောင်းလဲဒီမှာဆိုကျွန်တော် brief browser မှာဆိုရင်နော် setting ထဲမှာကျွန်တော်တို့နော် search engine ထဲမှာ Google မသုံးဘဲနဲ့ကျွန်တော်ဒီမှာ Yahoo တို့ DataGo တို့နော် Bing တို့နော် Equestria တို့ဆက်ပြီးအဲ့ဒါကြီးသုံးလို့ရသေးတယ်အဲ့ဒါကျွန်တော်ကလည်းတော်တော် Google ကိုသုံးလာပြီတော့ကျွန်တော် Google search engine နဲ့ဝင်ပြီးတော့
အဲ့ဒါလို့အဲ့ဆိုကြ brief ကကြတော့ browser browser ဟုတ်တယ်ကျွန်တော်တော့ဆိုင်ရင်ဟဲ့တယ် free တို့ firefox တို့နော် chrome တို့အဲနောက်ကျွန်တော်တို့ microsoft edge တို့ uc တို့အဲ့ဒီကတော့ကျွန်တော် browser တွေပဲအဲ့ browser ပုံမှန်မှကျွန်တော်တို့ကနော်ဒီ site engine တွေနဲ့ yahoo တို့ google တို့သုံးတယ်တစ်ခါတည်းမှာကြာရင်ကျွန်တော်တို့ share လဲတဲ့ browser တွေက yahoo ထဲမှာပါ share တယ် yahoo ရဲ့ site engine ထဲမှာပါ share တယ်နော်အဲ့တော့ဆိုရင်ကျွန်တော်တို့ကအဖြေကနည်းတယ်ကိုလိုချင်တဲ့ဟာနဲ့ကွက်တိမရဘူးအကောင်ဆုံးက google ဖြစ်တဲ့အတွက်ကြောင့် google site engine မှာသွားရှာမယ်ဆိုရင်ကျွန်တော်တို့ကပို့ပြီးတော့ကြက်လက်ကုန်ရလာမယ်ဟုတ်ပြီနော်နောက်တစ်ခုကပါလဲဆိုတော့ electronic device တစ်ခုဖြစ်ပါတယ်တဲ့သူက data တွေကို process လုပ်တယ်တဲ့ပြီးရင် information တွေကသူကပြောင်းလဲလိုက်ပဲတဲ့အဲ့ဒါဘာလဲstyler pen လား styler pen ဆိုတော့ကျွန်တော် ball pen လीเนาะဒီ screen မှာသုံးလို့ရတဲ့ ball pen လीနောက်ကွာ processor လားနောက်ကွာ printer လား computer processor processor เนาะ processor ကကျွန်တော်တို့ inform data တွေကို information အနေနဲ့ပြောင်းလဲပြလိုက်တာအဲ့နောက်တစ်ပိုင်းက sound pen ဆိုတာ sound pen ပဲเนาะဟုတ်ပြီအော်ဒီနေ့ခင်မှာ m4a ကလည်း sound pen ပဲเนาะအဲ့ဒါရောတည်လား m4a ပြရပြရမသိဘူးM4A ဆိုတဲ့အမျိုးအစားတစ်မျိုးပေါ်နေတယ်နော်ဒီနေ့ခေတ်မှာ MP3 ကြီးရောကျွန်တော်တို့ MP3 ကတော့ anti ဖြစ်ပါလိမ့် M4A ဆိုတဲ့တချင်း format အမျိုးအစားမျိုးပေါ်နေတယ်ဒီ Xiaomi တို့ Redmi တို့အဲ့ဒီဖုန်းကင်တဲ့သူတွေဆိုရင်ကျွန်တော်ဒီဟိုကြီးကြီး music player တွေမှာဝင်ကြီးကြီးတစ်ချက်လောက်အဲ့မှာကျွန်တော် M4A ဆိုတဲ့ဟိုကလည်းပေါ်နေနေမယ်နော်ဒါကလည်းကျွန်တော်တို့က sound format တစ်ခုပဲနော်နောက်တစ်ခုကပါလဲဆိုတော့ကျွန်တော်တို့ဒီ computer generation ပဲတစ်ခုရှိလေတဲ့အဲ့ဒါရောသိလားမဟုတ်ဘူးလားဟုတ်တယ်လေ၅ခုရှိတယ်လေပြောဘူးလားဒီ computer generation ၅ခုအကြောင်းပြန်ပြောဘူးတော့ပြောဘူးတန်ပြပါဟုတ်ပြီထားပါတော့เนาะကျွန်တော်အောက်မှာဆက်ပြီးတော့ပြောမယ်เนาะ computer system ဆိုတာဘာလဲတဲ့ hardware လားတဲ့ဒါမှမဟုတ်ကျွန်တော် software လားတဲ့เนาะဒါမှမဟုတ်ကျွန်တော် peripheral device လားတဲ့ peripheral device ဆိုတာအပိုပစ္စည်းเนาะ computer နဲ့ကျွန်တော်ထပ်ပြီးတော့အပိုအနေနဲ့ထပ်ပြီးတော့သုံးနေပြီစောတော့ all this တဲ့ဟုတ်ပြီနော် all this ဖြစ်မယ်ဟုတ်ပြီ periphery ဆိုတာကျွန်တော်တို့ဒီဘာပဲသုံးသုံးပေါ့နော် computer တလုံးထဲမှာကျွန်တော်တို့လာပြီးတော့လာချိတ်ပြီးသုံးတာပေါ့တချို့ဟာတွေပေါ့နော်ဒီအစမ်းတွေပြီးသုံးတဲ့ဟာတွေဒီအကုန်လုံးကျွန်တော် periphery device လို့ခေါ်တယ် speaker တို့ပါလို့လည်း periphery device တွေမှာပါတယ်နောက်တစ်ခုက a byte cosin or benefit လဲ device မှာ benefit ရှိလဲ a bit ရှိလား9 bit ရှိလား10 bit ရှိလား11 bit ရှိလား8နော်နောက်ဒီမှာကျွန်တော်တို့မိကုန်းကြံခင်တယ် benefit ရှိတယ်လဲပေါ့ဒီမှာ bit တို့ကျွန်တော်ထည့်ရမယ်နော်ဒီမှာ a bit ရှိရမယ်နော် 10 bit ဆိုဘာသူပြောလိုက်လဲမသိဘူး 10 bit မရှိဘူးနော် 10 bit မရှိဘူး a bit ပဲရှိပါတယ်ဟိုဟာလေကျွန်တော်တို့တတော်နှစ်ဆတွေမှာလာတာ1 bit 2 bit 4 bit 8 bit 8 bit မှာဆိုရင်ကျွန်တော်တို့က1 byte နော်အဲ1024 byte မှာဆိုရင် 1 kilobyte နော် 1024 kilobyte မှာဆိုရင် 1 megabyte 1024 megabyte မှာဆိုရင် 1 gigabyte သိမ်ဘူးရမလားအဲ့ဒါအမီးရလားဆရာကတော့တအားတော့ laptop ပြီးတော့ Google နဲ့ရှားလို့ရပါဟမ် laptop ပြီးတော့ Google နဲ့ရှားလဲ laptop ပြီးတာ Google နဲ့ရှားလို့ရပါပဲရှားလို့မရအောင်လုပ်မှာပေါ့အဲ့တော့နောက်တစ်ခုကလည်းဆိုတော့ Fishpower Computer Care Display to User ပါတော့ monitor เนาะကျွန်တော်တို့ user လုပ်နေတဲ့အလုပ်တွေကို monitor ကပြောက်ပေးပါတယ်ဟောဆုလက်မရှိရလားဆုလက်မရအစီပြေရလား Hello ဆုလက်မရရရလားကျွန်တော်ရှိပြီပြောနေတော့လေပြည်ရပြည်လား the cpu ဟပ်ပါအခုနောက်တည်ရတော့ပြောရည်ပြည်ရပြောပြီနော်ဟိုကသိဟိုဒါ tenant cpu ပဲတော့လေအဲအတန်းတက်ကြည့်လိုက်အောင်ဘယ်သူလဲအတန်းတက် nighter ရောက်နေရချောက်ပြီ okay ဟိုဒါကဟိုကအရင်လကဟာလေဆူလက်မင်းနဲ့စကားမပြောကြဘူးလားဆင်းတော့ပါတယ်ပြောပါပြောလားအင်းဟုတ်ပါတယ်အတန်မကြားရလို့ဆူလက်မင်းကိုလေသူ့ဘာလိုင်းမကောင်းဘူးထွက်သွားပြီဟုတ်လားထွက်ပါပြီလားဟုတ်လိုင်းမကောင်းဘူးအဲ့ဒါချက်အဖွဲဆုံးလဲဆရာရှင်းရမလို့ရခင် Okay ဟုတ်ပြီနောက်တစ်ပိုင်းကဘာလဲဆိုတော့နော် one or import device in computer is နော် computer မှာထည့်ထားတဲ့နော် import device တမျိုးကဘာလဲ keyboard ဟုတ်တယ်နော် keyboard ပဲနော်ဒါတော့ယူလို့လည်းရမယ်ထင်တယ်။ဒါဆိုကျွန်တော်တို့15မှတ်ရောက်သွားပြီပေါ့အခုစဉ်။အဲ့တော့ကျွန်တော်တို့ copy ကူးဖို့အတွက်
ဘယ်ဘယ် shortcut ကိုသုံးလဲ control c လား control a လား control c control c control c เนาะ copy ကို paste လုပ်တယ် control b လားမသိဘူး control v paste ကcontrol v ရဲ့ v က paste ကျွန်တော် control c လုပ်တဲ့ဆိုတာ clipboard ပေါ်ကို copy ကူးလိုက်တယ်လို့ဖြစ်တယ် quarter f4 ကကျွန်တော် program ကိုပိတ်တာလीโปรแกรมตะโชโปรแกรมนี่ซิออเดอร์ F4 เนี่ยไปได้ဥမထားဆိုကျွန်တော်ဖိတ်လို့ကြာလာဆန်းကြည့်မယ်เนาะမရအောင်အဲရပါကြီးဒါပေမဲ့တချို့อ่ะဆိုမရအောင်တချို့โปรแกรมนี่ยังไม่อยากဒီมาเราคู่ဖိတ်နေတယ်ဇာတ်ဒါ ESC ဆိုရဲ့ဟာဗျာပါပြီးနေစားအဲ့ဒါလည်းတူတူပဲ SK ล่ะမရအောင် SK เนี่ยဖိတ်လို့ပိတ်လို့မရအောင်လေဒီมาကျွန်တော်ဖိတ်တာတယ်မှာ SK နေလို့မရအောင်ဒါပေမဲ့ออเดอร์ F4 နေမယ်ဆိုရင်ဒါကြီးอ่ะကျွန်တော်ပိတ်ွားလိမ့်မယ်ဒီโปรแกรมကြီးอ่ะခါတည်းပိတ်ပြီးတော့ထွက်ွားလိမ့်မယ်ဟဲ့ဆက်တချို့ဟာကြာမဲွားအင်းတချို့ဟာကြီးကျွန်တော်မရအောင်เนาะမဲွားတယ်ဟုတ်တယ်ဘလောက်ဝင်နေနေမရချိုးရကြတော့အော်၄၅၆ချက်တော့နှိပ်ပြီးလေပေါ့ရှိလို့ဆိုပြီးတော့အဲ့ဒီပြေးပါလိမ့်မယ်เนาะနောက်တစ်ခုကဘာလဲဆိုတော့ဒီ the basic good of computer တဲ့เนาะ computer ရဲ့အဓိက basic good ကတဲ့เนาะ process information เนาะဒီ data ကိုဘာနဲ့ပြောင်းလဲ information နေနဲ့ပြောင်းလဲเนาะဟုတ်ပြီเนาะ information เนาะနောက်တစ်ခုကဘာလဲဆိုတော့ the first generation is เนาะ the first generation of computer ကဘာကိုသုံးတာလဲ circuit တွေtransistor ကိုသုံးလား ic ကိုသုံးလား beacon ကျုပ်ကိုသုံးလားเนาะ large scale integration ကိုသုံးလား transistor ဟုတ်ဘူးလေ first generation မှာကျွန်တော်တို့မီးသီးတွေပဲသုံးတယ်လေဘာကြီးလဲ beacon ကျုပ်လေအဲ့တော့ဒါကိုကျွန်တော်နောက်တစ်ချိန်မှာပြန်ရှင်းပြမယ်เนาะဒီမှာအချိန်ကတိတ်မရှိတော့တော့ဒီ generation နဲ့ပတ်သက်တဲ့ဟာကိုလေကျွန်တော်အရင်တော့တစ်ခေါက်ပြောသွားဦးလေဒီ generation a transistor မှာဆရာ transistor ကကျွန်တော် second generation မှာသုံးတာလေကျွန်တော်မီးသီးကိုသုံးတယ်လေမှတ်မိလား喂啊所以啊皮哎 dirty 的皮啊罷了謝啊 we can tube 哦 oh vacuum tube okay we can tube 哦ကျွန်တော်တို့ဒီမှာ first generation ဗီဒီယိုလေးတစ်ခုတော့ကျွန်တော် feedback ကိုမှီလောက်မယ်ဒီနာပဲမှီရဲ့ဒီမှာ2 minute ပဲဒီဗီဒီယိုလေးကြည့်ဘူးလေမလား ns ဒါတော့ကျွန်တော်တို့ဒီနေ့ခတိရှိသေးတဲ့ first generation computer ပေါ့เนาะပြတဲ့မှာတင်ထားတယ်ចောင်းပြတဲ့မှာပေါ့เนาะဒါကကျွန်တော်ကလာပြီးတော့ပြပြတော့ပြရနေတယ်နောက်ကြအဲကျွန်တော်တို့ចောင်းပြတိုင်းမှာလေးပါပြပြပြီအခုဆရာမိရဲ့ဆရာဟုတ်ဆရာရင်တဲ့အချိန်က2နာရီမှနော် dam ဆိုတာဌာနမှုနော်ပုံမှန်ဌာနမှုဆိုတာအရင်ကဌာနမှုဟောင်းပေါ့နော်ဒီ school engineer တွေအပိုင်းဆိုဒီចောင်းပါเนาะဒီเจ้ามาရှိတဲ့เนาะဒီဌာနမှုတရား formal ဌာနမှုဆိုတာအရင်ကဌာနမှုအဟောင်းပြောတာเนาะအတက်လည်းမကြောက်ဟော sorry အတန်ကိုကျွန်တော် share ဆောင်လို့မပြပါလို့အဲ့မီးသီးတွေကစား LED ပုံစံနဲ့တုံးတာ16ပုံစံနဲ့တုံးdecided electrons are faster, we'll move them through these tubes and we'll click them on and off and we'll make a machine that would solve these equations. They created the world's first all electronic general purpose digital computer. When the war started, they were picked especially to do computations for the army for long guns and the firing tables. ENIAC was revolutionary in being the first large-scale general-purpose electronic digital computer ever built and led to the evolution towards modern computer technology by developing the stored program architecture that is the fundamental architecture for all computers today. They solved these equations that they thought would take 2 years in 2 hours. They did it. So the world changed. You know, without ENIAC and the University of Pennsylvania and the City of Philadelphia, we wouldn't have Google, we wouldn't have Microsoft, we wouldn't have, you know, the things that are driving today's economy and the rapid innovation that keep happening in computer devices. People just create things even if they're not being prompted to. That's what human beings are about. You need new knowledge to start something new in the marketplace. So people create knowledge. Knowledge is inherently human. ရလားအဲ့ကွန်ပျူတာကြာ internet လည်းမရှိဘဲနဲ့ဘာလို့ရပါလို့
မတော့ဘူးလေကျွန်တော်တို့ကဒီလိုပြောရမယ်ဆိုတော့ तू ကဆက်ပြီးတော့ကွန်ပျူတာကိုဆက်ပြီးတော့တီထွင်တဲ့ဟာလေဈေးကွက်တဲကိုမရောက်ဘူးလေကျွန်တော်တို့တကယ်လက်တိတ်ကြကြမတော့ဖိလိုက်ဘူးလေ first generation ကဟုတ်ကဲ့ first generation အဲ့တခုလေအဲ့ဆက်တခုပဲရှိရအောင် first generation ဟုတ်ဘူးကျွန်တော် first generation ကပြန်ဆက်လုပ်ကြတာပဲအဲ့ဆက်တခုတွေတော့မဟုတ်ဘူးခြားအဖွဲ့စီးတွေလုပ်ကြတာပဲ तू က research အဆင့်မှာပဲပြီးွားတယ်နော် research လုပ်တဲ့အဆင့်မှာပဲပြီးွားတယ်အဲဒီဟိုပေါ့တကယ်သုံးတဲ့အဆင့်ကိုမရောက်ခဲ့ဘူးအဲ့ဟာပေါ်မှာအခြေခံပြီးနောက်ကျွန်တော် generation တခုထပ်ပေါ်လာတာအဲ့နောက် generation မှာကျွန်တော်ဒီမီးသီးတွေနေရာမှာကျွန်တော်ခုနပြောတဲ့ transistor ပေါ့နော် transistor ဆိုတာဒီ transistor ဆိုတာသိလားပါတယ်သိလား screen transistor ဆိုတာဒီလိုမျိုးဟာမျိုးတွေခြေတော်၃ချောင်းနဲ့ဒီလိုဟာဆိုခြေတော်၃ချောင်းပေါ့ဒါဆိုကျွန်တော်ဒီလိုပုံစံပေါ့ဒါမျိုးဟာတွေကိုသူကသုံးတာပုံစံကတော့အမျိုးမျိုးရှိနိုင်တယ်အဲ့ transistor ပြီးတော့နောက်တစ်ခေတ်မှာကျတော့ကျွန်တော်တို့က IC ကိုသုံးတယ် IC ကကျတော့ဒီလိုကင်းချင်များပုံစံလေးတွေမချီတော့ဒီအများကြီးနဲ့ဒါကြီးကိုကျွန်တော်တို့သုံးလာတယ်ဒီအန်ဒီနဲ့သုံးလာတယ်အဲ့ဒါကြပါလို့ဒါတွေက IC တွေ logic ပဲလေဒီကတော့ကျွန်တော်01ဆိုတဲ့ logic တွေထုတ်ပေးတာခုနကကျွန်တော် vegan chew ကကြတော့မီးလင်းနေဆိုရင်ကျွန်တော်တို့1ပေါ့မိတ်နေဆိုရင်ကျွန်တော်0ပေါ့နောက်တော့အဲ့ vegan chew ဆိုတဲ့နေရာမှာ vegan chew ဆိုတော့ကျွန်တော်အပူတွေထွက်တယ်ဗျာ heat တက်တယ်လက်စစ်ဟိုပါပေါ့ဒီလက်စစ်တွေကုန်တာပေါ့နော်ဒီ electricity အများကြီးကျွန်တော်သုံးရတယ်အဲ့တော့အဲ့ဟာကိုကျွန်တော်ကပြန်ပြီးစားထုတ်လိုက်တာပေါ့ဒီ vegan chew နေရာမှာရမယ်နော်အဲ့တော့ကျွန်တော်တို့တန်းချင်ကိုဒီမှာပဲနားလိုက်မယ်နော်နောက်ဒီဘက်ကျရင်ကျွန်တော်တို့ပြန်ပြီးတော့ပြောမယ်ဒီဟာလေးကိုလေဟုတ်ပါပါဘာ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 ဟယ်လိုဟောကျေးဇူးတင်ပါတယ်မင်္ဂလာပါဆရာကျေးဇူးပါကျေးဇူးပါ